ရှင်သာရိပုတ္တရာငါတို့ဒီကကြားဘူးတာပဲဖြစ်ဖြစ်တယောက်ယောက်ကနေပြီးဒီကရာဓမ္မစကားပဝတ္တနာတုတ်တာကိုမြတ်စွာဘုရားဟောတယ်ဟောဒီလိုဟောဒီလိုဟောတယ်သူထောင်ထားတဲ့ဟာကိုသူကနေပြီးတော့ပြောပြအဲဒီလိုပဲတခါလေအနတ္တလက္ခဏာတုတ်တာဟောဒီလိုဟောဒီလိုဟောတယ်ဒါဘုသူ့ကိုဟောတယ်ဘယ်တော့ဟောတယ်ဘယ်နေရာမှာဟောတယ်သူကနေပြီးတော့ဒါဟောတခါလေအဲဒီကိုလာပြောတယ်ပြောတဲ့အခါမှာရှင်မကတ္တပါကသူကနေပြီးတော့ဒိုင်လုံးလိုက်တယ်ဒိုင်လုံးပြီးတခါလာသူ့ဒိုင်မှာလက်ခွဲတွေဖြစ်နေဘာဖွင့်လိုက်တယ်လဲဆိုတော့တရားတွေကိုပြောရင်ရှင်အနန္ဒကြီးပြောဝိနည်းတွေပြောရင်လည်းဆိုလို့ချင်းရှင်ဥပါလိကြီးပြောအဲဥပါလိကဝိနည်းလက်ခံသူသိရင်တည်းကြီးပေါ့နောက်တစ်ခါရှင်အနန္ဒကတော့ဓမ္မတွေလက်ခံသူဓမ္မတည်းကြီးပေါ့အဲဒီလိုနဲ့လှုပ်လိုက်တာတဝါတွင်းလောက်သူတို့လှုပ်ရတယ်တဝါတွင်းလောက်လှုပ်လိုက်တဲ့အခါကျရှင်အနန္ဒကြီးမှာတရားတွေရှိတယ်များအကုန်လုံးရောက်နေပြီဟိုသူတိတဲ့တရားလည်းမကြံဘူးဒီသူတိတဲ့တရားလည်းမကြံဘူးရှင်ဥပါလိကြီးမှာလည်းပဲအကုန်လုံးဝိနည်းတွေရောက်နေပြီရောက်နေပြီလို့ဆိုတဲ့အခါကျတရင်ကျွတ်ခံနေတဲ့အခါကျတော့အကုန်လုံးပြီးတော့မယ်ဆိုတော့ရှင်အနန္ဒကသူ့စီရတဲ့တရားတွေကိုအကုန်ညွတ်ပြနားထောင်ထားကြကိုရိုလိုပြောတဲ့တရားများဒီလိုစီရောက်ကြလားမရောက်ဘူးလားပါရလားမပါဘူးလားဆိုတာနားထောင်ထားရှင်ရင်ပြန်ရှင်းတော့ရှင်နာရှင်အနန္ဒကညွတ်ပြလိုက်တယ်ဆိုရင်လည်းအာငါတို့ပြီးတဲ့တရားဟာရှင်အနန္ဒကရောက်သွားပြီငါတို့ပြီးတဲ့ဝိနည်းဟာရှင်ဥပါလိကရောက်သွားပြီလို့ဆိုတာအကုန်လုံးသိကြတယ်အဲဒီလိုနဲ့ဒါတင်နာယနာကျင့်တယ်တရားစုရဲ့လို့ပြောရမှာပေါ့တန်ခါယနာတန်ပေါင်းယုံပြီးတော့ဂာယနာရွတ်ဆိုတယ်လို့ရှိကတော့အ내အိပဲပြောတယ်တကယ်တော့ယူတယ်လို့ပဲပြောရမှာလို့ထင်ပါတယ်ဂာယနာကတော့ရွတ်ဆိုတာကိုပဲတချင်းတို့ဘာလို့ဆိုတာတွေပဲကြားတဲ့ဟာမျိုးဆိုတော့ရွတ်ဆိုတာလို့အိပဲရောက်တာပေါ့တကယ်ကတော့ယူတာပါပဲအခုလိုမျိုးလို့ဓမ္မတွေကိုရောဝိနည်းတွေကိုရောပေါင်းပြီးယူလိုက်တာကိုသင်္ခါယနာတင်တယ်လို့ခေါ်တယ်ဒါပထမအကြိမ်သင်္ခါယနာတင်တာပေါ့ဝိနည်းဘယ်သူများပြင်ရင်သေးတော့လို့မေးတဲ့အခါကျတော့ဝိနည်းကလည်းခစ်ကလည်းမပြောင်းသေးတာဖြစ်တဲ့အတွက်ဘယ်သူမှပြင်ရင်စိတ်ကမပေါတော့ဘယ်သူမှဒီဝိနည်းရှင်ပြင်ရင်မာတယ်လို့မပြောဘူးမပြောကြတဲ့အတွက်ဘုရားပြင်းတဲ့အတိုင်းဝိနည်းတွေလည်းပဲအတည်ပြုလိုက်တယ်အဲဒီလိုပဲဓမ္မတွေကိုလည်းပဲဘုရားဟောတဲ့အတိုင်းပဲအတည်ပြုလိုက်တယ်အဲဒီလိုအတည်ပြုလိုက်တော့ဓမ္မနဲ့ဝိနည်းဟာတော့ဖြစ်ဒါတွေဖြစ်ပါတယ်ဆိုပြီးတော့တန်ခါကိုထုတ်ပြန်လိုက်တယ်တန်ခါကိုထုတ်ပြန်တော့တန်ခါတွေလိုက်နာရမယ်ဓမ္မတွေကဘုရားတွေတန်ခါတွေလိုက်နာရမယ်ဝိနည်းတွေကဘယ်ဟာတွေလို့ဆိုတာအကုန်သိကုန်ကြတာပေါ့အဲဒီလိုနဲ့ဒီဓမ္မတွေကိုဘယ်သူကထောင်냐ဒီဝိနည်းတွေကိုဘယ်သူကထောင်냐ဆိုနိဂယ်ကြီးခွဲပြီးသူတို့ထောင်လိုက်ကြတယ်ထောင်ပြီးတော့ဒီလိုနဲ့နေလာလိုက်တာရှင်အနန္ဒာလည်းပဲအသက်120ကြီးနားတောင်ရှည်တယ်လို့သိရတယ်ဗျဘုရားပရိနိဗ္ဗာန်ဆန်တော့ရှင်အနန္ဒာအသက်ကလည်း80လောက်ရှိမှာပေါ့ရှင်မကတ္တဗာလည်းပဲအသက်120ရှိတယ်လို့ဒီလိုသိရတယ်ဗျရှင်မကတ္တဗာလည်းပဲတော်တော်ကြီးကြောက်ဘုရားမရှိတဲ့နောက်တော်ကြီးကြောက်သူနေသွားတဲ့သဘောပေါ့အဲဒီလိုနဲ့နေသွားလိုက်တာရှင်အနန္ဒာရဲ့တပည့်ရှင်ဥပါလိရဲ့တပည့်အဲ့ဒီလူရဲ့လက်ထက်လောက်ရောက်လို့အနှစ်တရာရောက်လာပြီ။ဘုရားလွန်တော်မူလို့သင်္ခါရနာတင်ပြီးလို့အနှစ်တရာရောက်လာပြီ။အနှစ်တရာရောက်လာတဲ့အခါကျသာသနာတော်ကြီးလည်းအတော်ကြီးကိုကြီးမားပြန့်ပွားနေပြီ။ကျုပ်တို့ဘုရားလက်ထက်ကတော့သာသနာတော်ကမပြန့်ပွားသေးဘူးမကြီးမားသေးဘူး။ပြောမစေဘုရားပြောတဲ့စကားနဲ့ပြောရမစေဒီမြေကြီးကြီးနဲ့မြေကြီးပေါ်ကမြေကြီးကိုလက်သေးပေါ်တင်ထားမယ်ဆိုရင်လက်သေးပေါ်မှာတည်နေတဲ့မြေကြီးဘယ်ဟာများကလေးလို့ဆိုတော့မြေကြီးကြီးကအတိုင်းစားမရှိများတာပေါ့ဗျာလက်သေးပေါ်ကမြေအဖြစ်မြေကြီးနဲ့တိုင်ဘယ်ပြောလောက်မှာတော့လို့ဒီလိုမျိုးပြောရတယ်အဲဒီလိုမျိုးလိုပဲဒီငါသာသနာရေကိုသိတဲ့သူကလက်သေးပေါ်ကမြေလောက်ပဲရှိတာကွာမြေကြီးကြီးကမြေလောက်ရှိတဲ့လူတွေကမသိကြဘူးလို့ဗျာဒီလိုပြောခဲ့တာအဲ့လောက်ဆိုတော့ဘုရားသာသနာကိုသိတဲ့သူကအများကြီးမရှိဘူးလို့ပြောရမှာပေါ့ဗျာအဲ့တော့ဘုရားကျွတ်တို့ဘုရားကလည်းပဲပြောပါစေခင်ဗျားတို့သိကြတဲ့စကားအရာဖြင့်နနာတော်နည်းနည်းစိတ်နေပဲတောခူနေရတာဗျာကျွတ်တို့ဘုရားရဲ့အကြောင်းတွေကတောထဲမှာကြီးတယ်ပဲအံဘဝန်ကြောင်းဝိလူဝန်ကြောင်းဒေတဝန်ကြောင်းအကုန်ဝန်ဝန်နဲ့ပါလာပြီတဲ့သူကြောင်းကဝန်ဆိုတာကဝဏဆိုတဲ့ပါဠိကနေလာတာဝဏဆိုတာကတောကိုပြောတာအံဘဝန်ကြောင်းဆိုတရတော်ကြောင်းဝိလူဝံကြောင့်စေဝါတော်ကြောင့်ဒေတဝံကြောင့်စေဇေတရဲ့ဥယျာဉ်ဖြစ်တဲ့တောကြောင့်အဲ့လိုမျိုးလို့တောပါတာကြီးလေအဲ့တော့ဘုရားကကျွတ်တို့ဘုရားတောထဲမှာကြီးတဲ့နေတာတောထဲမှာနေကြီးတဲ့နေတာဆိုတော့ဘာလို့တော့တူတောခိုးနေတာလို့ပြောရမှာပေါ့ဗျာဒါတောခိုးနေတယ်ဆိုတာဘာလို့ကိုတောခိုးနေရတာလို့ဆိုတော့လူထဲမှာမတိုးနိုင်သေးလို့တောထဲမှာနေရတာလို့ပြောရမှာပေါ့အများစုတွေကကိုယ်သွားနေလိုက်လို့ချင်းကိုယ်စားပြလိုက်မှာပေါ့ဝါးပြလိုက်မှာပေါ့သူများတွေကကြိတ်ဖြေပြလိုက်မှာပေါ့အဲ့တော့ကိုယ်ဟာကလေးမှဖတ်ဖတ်ထဲတယ်ကလေးတင်းကြံခဲ့ပါပြီတော့ဆိုပြီးတော့ကိုယ်စုလေးနဲ့ကိုတော်ရဲနေရတာလို့ပြောရမှာပေါ့အဲ့တော့ကျွတ်တို့ဘုရားကလောကကြီးထဲမှာတရားဓမ္မကိုချပေးတာဆိုတာမျိုးသီးလောက်ချပေးနေတာအောင်အောင်မြင်မြင်ချပေးနေတာမဟုတ်ဘူးလို့ပြောရမှာအခုတော့ဘုရားမရှိတဲ့နောက်တော့ကြိုးစားပြီးတော့တခါတည်းပြုတ်လိုက်ကြတာအိန္ဒိယတစ်တိုင်လုံးကြီးလောက်ပြီးပါသာသနာတွေပြန်ပွားနေပြီအဲ့လိုပြန်ပွားနေတဲ့အခါကျတော့အနှစ်တရာကြတဲ့အခါကျဘုရားမရှိလို့အနှစ်တရာကြတဲ့အခါကျတော့ဘုန်းကြီးတေစုကစဉ်းစားဘုန်းကြီးတေစုဆိုငယ်ရွယ်တဲ့တိုးတက်တဲ့ဘုန်းကြီးတေစုပေါ့ဝိဇ္ဇီတိုင်းသားတွေလို့ပြောတယ်
ဝိသီတိုင်းကလည်းပဲရှေးခါကလေးကတိုးတက်တယ်ကြရှေးခါကလေးကလည်းဒီမိုကရေစီနိုင်ငံလို့ဒီလိုသိရတယ်ကြသူတို့တိုင်းမှာရှင်ပြန်အုပ်ချုပ်တာမဟုတ်ဘူးအာဏာရှင်အုပ်ချုပ်တာမဟုတ်ဘူးသူတို့ဘာသာသူတို့အုပ်ချုပ်တာလို့ပြောတယ်ဒါပါတော့ဒါတော့အဲ့ဒီလိုတိုးတက်တဲ့လူတွေကသာသနာ့ဘော်ကိုတားဝင်ပြီးတကလားဟောဒီစနစ်ကအလွန်ကောင်းတဲ့စနစ်ဆိုပြီးတော့သူတို့ဆောင်ကြတဲ့အခါမှာသူတို့ကဘာလုပ်တော့ဆိုရင်တော့ဟေးဒုသာသနာတော်ကြီးကတိတ်ကိုတိုးတက်လာပြီဒီသာသနာတော်ကြီးကတို့လူတစုအတွက်မဟုတ်ဘူးတကယ်တော့လူတစုအတွက်မဟုတ်လို့ရှင်ဘုသူအတွက်လို့ရှင်လူအလုံးရဲ့ဥဆောင်လမ်းညွန်လို့ဖို့အတွက်ဖြစ်တယ်။ဟောဒီဖျားခေါ်တဲ့အကြီးအကျယ်တစ္ဆာတရားကလူကလေးတယောက်ကောင်းသွားဖို့လူကလေးနှစ်ယောက်ကောင်းသွားဖို့မဟုတ်ပဲနဲ့လူအလုံးရဲ့ဥဆောင်လမ်းညွန်သဘောတရားဖြစ်ဖို့ဖြစ်တယ်လို့သူတို့ကမြင်တယ်။ဒီတော့ဗာပြမလဲဆိုရင်တို့တော်ထဲမှာနေလို့မကြိုက်ဘူး။တို့တော်ခုနေဖို့ရတော့မဟုတ်ဘူး။အဲ့လိုဆိုရင်တို့လည်းမျိုးဝင်ရမယ်။တို့လည်းမျိုးမှာလူတွေရဲ့ဥဆောင်လမ်းညွန်သဘောတရားဖြစ်နေတီထောင်ရမယ်ဆိုပြီးတကလားတို့ကစိတ်ကူးတယ်စိတ်ကူးတော့ဘာဖြစ်တယ်လဲတို့ဝီနီးပြင်မယ်တို့ကဝီနီးပြင်ခြင်းနဲ့တို့ဝီနီးပြင်မယ်လို့ဆိုတဲ့အခါကျတော့တော်တော်များများဘုန်းကြီးတွေကဝီနီးပြင်မယ်ဆိုရင်ဟာဘလို့ဝီနီးပြရမှာတော့မင်းတို့မကြည့်ရင်နေပေါ့ဆက်ပေါ့မင်းတို့မကြည့်ရင်ဆက်ပေါ့ဒီဝီနီးတော့ဘလို့ပြင်နေမှာလဲပေါ့အဲ့လိုနဲ့ဝီနီးမပြင်ခြင်းနဲ့ဘုန်းကြီးနဲ့ဝီနီးပြင်ခြင်းနဲ့ဘုန်းကြီးဆိုပြီးတော့အစုနှစ်စုပွဲလာဒီနေ့ဝီနီးပြင်းနေတဲ့ဘုန်းကြီးကလူငယ်ယဟန်းနေအများကြားပေါ့ဝီနီးမပြင်းနေတဲ့ဘုန်းကြီးကတော့ဘုန်းကြီးအိုကြီးတွေပေါ့ဘုန်းကြီးအိုကြီးတွေနဲ့ဘုန်းကြီးအိုကြီးတွေအတိုင်းဝိုင်းပေါ့ဒါလို့ဆိုတော့ဝီနီးမပြင်းနေတဲ့ပုံကိုရနေပြီးတော့ဝီနီးပြင်းနေတဲ့ပုံကိုရဝီနီးကိုပြင်ပြီးတော့နေထိုင်နေကြတာကိုသဘောမကျတော့ကဲတင်ခါရင်နာတင်မယ်ကွာဆိုပြီးတော့ဝီနီးရတင်ခါရင်နာတင်ပါလေရောဝီနီးရတင်ခါရင်နာတင်တဲ့အခါကျအရှင်မဟာယတဆိုတဲ့ဘုန်းကြီးကနေပြီးတော့ဥဆောင်ပြီးတော့တင်လိုက်ဘယ်လိုတင်လဲဘသူလက်ထက်မှာတင်တယ်လို့ဆိုတော့ကာလာတောကဆိုတဲ့ဒီအာတောကတော့အာတောကပဲဓမ္မတောကမဟုတ်ဘူးကာလာတောကဓမ္မတောကကတိရိဓမ္မတောကလို့ခေါ်တယ်အဲဓမ္မတောကမဟုတ်ပဲကာလာတောကလက်ထက်မှာသူကသင်္ခါရဏတင်ရောသင်္ခါရဏတင်တဲ့အခါကျသူ့သင်္ခါရဏမှာအရေးအတွက်ကဘယ်နှပါးရှိတယ်လဲလို့ဆိုတော့၄900ရှိအဲ့ဒီ၄900ရှိတဲ့ဘုန်းကြီးကနေပြီးတော့သင်္ခါရဏတင်လိုက်တဲ့အခါမှာဘုရားဟောတော့ကဝီနည်းအတိုင်းပဲသင်္ခါရဏတင်လိုက်တယ်ဒါသူတို့သင်္ခါရဏပေါ်ကြီးအောင်မြင်ပြီဆိုပြီးတော့သူတို့ကယက်တီထားလိုက်ဟောဘုန်းကြီးတွေကမကျေနပ်ဘူးကျန်တဲ့ဘုန်းကြီးနိုင်ငံတွေကဝီနည်းပြင်ကျင်တယ်ဆိုတဲ့ဘုန်းကြီးနိုင်ငံတွေကမကျေနပ်ဘူးမကျေနပ်တော့သူတို့ကလည်းအေးသူတို့တန်ခါ၄900နဲ့သင်္ဃာယနာတင်ပြီလို့ဆိုရင်တော့တို့ကတော့တန်ခါ၄900တောင်းနဲ့သင်္ဃာယနာတင်ရမှာပေါ့ဆိုပြီးတော့သူတို့လက်တန်ခါတွေစုလိုက်တာတန်ခါတွေကိုတစ်ခါထောင်ပေါင်းများစွာခြီးပြီးတော့သင်္ဃာယနာတင်ပါလေရောဗျာသင်္ဃာယနာတင်တဲ့အခါကျတော့ဘာဖြစ်လဲသူတို့ကလည်းဝီနည်းပြင်ပြီးတော့သင်္ဃာယနာတင်လိုက်ဒီသင်္ဃာယနာနှစ်ခုကရှင်းတော့ကလေးခတ်ထထကလေးပေါ့ဗျာအဲ့ဒါသူတို့ကဘာပြောလဲဆိုတော့သူတို့လည်းသင်္ဃာယနာတင်ပြီးတော့တို့ဟာတဲ့တန်ခါအများကြီးနဲ့သင်္ခါရဏတင်ထားတဲ့သူတွေဖြစ်တဲ့အတွက်တို့ခိုင်းကမဟာတန်ကြီးကခိုင်းတန်ခါအများခိုင်းပေါ့ဟိုခိုင်းကတော့ဘာခိုင်းလို့ဆိုတော့ဟိုခိုင်းကတော့ထေရဝါဒခိုင်းလူအိုကြီးတွေမထေအိုကြီးတွေကိုရှေ့တန်းတင်တဲ့ဥဆောင်ဥရပြုတဲ့ခိုင်းဖြစ်တဲ့အတွက်ထေရဝါဒခိုင်းဆိုပြီးတော့အဲဒီလိုနဲ့ခိုင်းတစ်ခိုင်းကွဲသွားရောခိုင်းတစ်ခိုင်းကွဲတဲ့အခါခုနမဟာတန်ကြီးကခိုင်းတာတို့ကဘာပြောလိုက်တယ်လဲဆိုတော့တို့ကမဟာယာနကွာဘာဖြစ်လို့လဲဆိုတော့ဒုသာသနာတော်ရဲ့အသွားကကျယ်တယ်တဲ့ဘလို့ကျယ်တယ်လဲလို့ဆိုရင်လူတွေရဲ့အလုတ်ခတ်သိမ်းကိုမတို့လမ်းညွှန်ချက်ပေးမယ်တဲ့သူတို့ကမဟုတ်ဘူးတဲ့သူတို့ရဖို့ပဲသူတို့လုပ်နေကြတယ်တဲ့သူတို့ရဖို့ပဲသူတို့လုပ်နေတာဖြစ်တဲ့အတွက်ထေရဝါဒကတော့ဒလန်းကျင်းနေတယ်ဒီလန်းကကျင်းကျင်းကြောင်းကြောင်းကြက်ကြက်တယ်လေလန်းကလေးဖြစ်တဲ့အတွက်အဲ့ဒီလန်းကဟိနယာနာတဲ့ယာနာဆိုတာလန်းဟိနဆိုတာငယ်ငယ်ကလေးညံ့ညံ့ကလေးဖြစ်တဲ့လန်းဟိနယာနာလန်းတကူကောင်းလန်းဟောဒီလိုမျိုးပြောတယ်သူတို့ကတော့တဲ့မဟာယာနလမ်းနဲ့လူသားတွေရဲ့ဥဆောင်လမ်းညွန်ဖြစ်တဲ့သဘောတရားကိုသူလုံပါတော့လူသားတွေຢ່າလုပ်တယ်ဘယ်လိုလုပ်ရမယ်လို့သူတို့လမ်းညွန်မယ်လူသားတွေအိမ်ဆောက်တယ်ဘယ်လိုဆောက်ရမယ်လို့သူတို့လမ်းညွန်မယ်လူသားတွေအိမ်ထောင်ပြုတယ်ဘယ်လိုအိမ်ထောင်ပြုရမယ်လို့လမ်းညွန်မယ်လူသားတွေအုပ်ချုပ်တယ်ဘယ်လိုအုပ်ချုပ်ရမယ်လို့လမ်းညွန်မယ်လူသားတွေကုံတွယ်တယ်ဘယ်လိုကုံတွယ်ရမယ်လို့လမ်းညွန်မယ်လူသားတွေစစ်တိုက်မယ်ဘယ်လိုစစ်တိုက်ရမယ်လို့လမ်းညွန်မယ်ကဲအကုန်လမ်းညွန်မယ်လူသားရဲ့အလုတ်ခတ်သိမ်းအတွက်သူတို့ရဲ့ဘုရားတရားလမ်းညွှန်ချက်ဖြစ်တယ်လေသစ္စာတရားဆိုတာဒီလိုနေချက်ရပါဘူးတော့ဟောသူတို့ကတော့အဲ့ဒါလုံတော့တာအဲ့ဒါလုံတဲ့အခါကျသူတို့ကိုသူတို့ကိုမဟာယာနာငါတို့ကလောကနာထဝါဒဘုရားလုံးဝါဒဆိုပြီးတော့တခါတည်းသူတို့ကအဲ့ဒါလုံတော့တာအဲ့ဒီလိုနဲ့မဟာယာနာနဲ့ထေရဝါဒဟာတခါတည်းကွဲပါလေရောပေါ့ဗျာထေရဝါဒကိုမဟာယာနာခေါ်တာဟိနယာနာလို့သူခေါ်တယ်မဟာယာနာနဲ့ဟိနယာနာဆိုပြီးကွဲပါလေရောတန်ခါနှစ်ခိုင်းအဲ့လိုကွဲတော့လေဒါတန်ငါကွဲတာလားလို့ဆိုဒါတန်ငါကွဲတာလို့ပြောလို့မရပြန်ဘူးဘာဖြစ်လို့မရတယ်လို့ဆိုရင်ဝီနီးမပြင်းမြင်ဘူးလို့ဆိုတော့ထေရဝါဒအပုဂ္ဂိုလ်တွေကလည်းပဲသူတို့မပြင်းမြင်လို့မှမပြင်းတာဒါဘုရားရဲ့ဝါဒမဟုတ်ဘူးလို့ပဲပြောဖြစ်မယ်
แต่ถ้าวินีปิญญาลงมาปิญญาเลยสร้าก็เลยเว้ยพญาก็ตอมมาวินีปิญญาနိုင်เลยสร้าမျိုးပြောเลยมุโลปิญญาสร้อเลยเว้ยถ้าพญาสกาอย่าปิญญาဖြစ်တယ်ด้วยตรุเตียมวยมุโลเลยเว้ยดีตุฤพญาวาระမဟုတ်တော့ဘူးလို့ပြောလို့လဲเบยคิดပါမလဲပေါ့ဒီတော့ไก่တော့ก้วยตัวไก่ก้วยตัวไปเหมือนလို့เลยเว้ยตะเกรั้นตังหาก้วยตัวล่ะตังหาก้วยตัวล่ะမဟုတ်ဘူးตุลุดาก็တော့ဖြင့်ဖျားရဲ့တပည့်တန်တာမဟုတ်တာမဟုတ်ဘူးလို့ဒီလိုပြောอ่ะနှစ်ခိုင်းလုံးပဲအဲ့တော့ဘယ်ခိုင်းဟာတော့ဖြင့်ဖျားရဲ့တပည့်တန်တာမဟုတ်တော့ဘူးလို့ဆိုတဲ့အကြောင်းကိုတူဟာတူမပြောနိုင်ဟိုကလည်းဖျားရဲ့တပည့်တန်တာပဲဒီဘက်ကခိုင်းကလည်းဖျားရဲ့တပည့်တန်တာပဲဒါလိုပဲသူတို့အတိမတ်ပြုတ်နေရတယ်ဒါလိုအတိမတ်ပြုတ်နေရတဲ့အခါကျတော့ဘာဖြစ်လဲလို့ဆိုတော့ဒါလိုတန်တာလို့အတိမတ်ပြုတ်နေမိမယ်တန်တာနှစ်ခိုင်းကျွဲသွားတော့ဝီနီးမပြင်းခြင်းနဲ့ခိုင်းကလူတွေကဝီနီးပြင်းခြင်းနဲ့ခိုင်းကလူတွေကိုတဲစကားမပြောချင်ဘူးအာဒီကောင်တွေကဝီနီးတွေပြင်းပြီးလက်ခံတဲ့ကောင်တွေဒီကောင်တွေကယူသေးတဲ့ကောင်တွေမဟုတ်ဘူးဒီကောင်တွေလေးစားရမယ့်ကောင်တွေမဟုတ်ဘူးလက်ကာပြီပေါ့တခါဝီနီးပြင်းခြင်းနဲ့ခိုင်းကလူတွေကဝီနီးပြင်းပြန်တော့လေမပြင်းခြင်းနဲ့ခိုင်းကလူတွေကိုသူတို့ကဘယ်လိုပြောမလဲလို့ဆိုတော့ဒီလူတွေကဘာမှသိတာမဟုတ်ဘူးလုံချီးချင်းလူတွေဆိုတာမျိုးနဲ့ပေါ့ဗျာဟောသူတို့ကလည်းပဲအပြစ်တင်ပြီးတော့တယောက်နဲ့တယောက်ကတော့ကြည့်တယ်တော့ပြောင်းတော့မဝေပါဘူးဒါပေမဲ့တယောက်နဲ့တယောက်အပေါင်းအယောင်ကတော့ဝေးသွားပြီအဲ့လိုဝေးသွားတော့တယောက်နဲ့တယောက်ကနားပါတယ်လေကလည်းမရှိကြတော့ဘူးဒလိုတန်နာမှာနှစ်ပိုင်းဆိုပြီးတော့နှစ်ခိုင်းကွဲမိရရှိတဲ့အခါကျတော့နောက်တစ်ခါလဲတယောက်နဲ့တယောက်တခိုင်းထဲမှာပဲအဆင်မပြေဘူးဆိုရင်ထပ်ခွဲတခိုင်းကွဲမိရင်နောက်ထပ်ကွဲဖို့ဆိုတာလည်းမခက်တော့ဘူးလေဒလိုနဲ့ပဲထေရဝါဒကနေပြီးတော့ဆက်ကွဲသွားလိုက်တာနောက်အနှစ်တရာအတွင်းထဲမှာဆက်ကွဲတဲ့အချိန်ကနေပြီးတော့အနှစ်တရာရှိတဲ့အချိန်ကျတော့ဆက်နှစ်ခိုင်းတောင်ထေရဝါဒကဖြစ်သွားပြီတခါခုနကမဟာယာနကလည်းပဲနောက်အနှစ်တရာကြာတဲ့အခါကျတော့နောက်ထပ်6ခိုင်းတခါထပ်ပြီးကွဲလာတယ်။စုစုပေါင်းပေါင်းလိုက်တဲ့အခါကျတော့နောက်အနှစ်တရာကြာတဲ့အခါကျပေါင်းလိုက်တဲ့အခါမှာ30နှစ်ရှိခိုင်း20လောက်ဖြစ်လာတယ်။30ခိုင်းလောက်ခိုင်း20လောက်ဖြစ်လာတယ်လို့ဒီလိုပြောရအောင်။အဲ့ဒီလိုနဲ့ဘုရားလွန်တော်မူတာအနှစ်200ကြာလာပြီဆိုတော့အဲ့ဒီအနှစ်200ကြာတဲ့အချိန်မှာတော့ကျွတ်တို့သာသနာမှာခိုင်းပေါင်း20လောက်ဖြစ်လာပြီပေါ့။30ခိုင်းအတိအကျဖြစ်လာပြီပေါ့။ခိုင်ပေါင်း20လောက်ဖြစ်တဲ့အခါကျတော့ဒီရိဓမာတောကဆိုတဲ့ရှင်မင်းကြီးဟာအိန္ဒိယဒတိုင်လုံးကြီးကိုလွှမ်းမိုးအုပ်ချုပ်မင်းလုပ်တဲ့ရှင်မင်းကြီးဖြစ်လာပြီ။အဲ့ဒီအချိန်မှာ तू ကဗုဒ္ဓဘာသာမဟုတ်ဘူး။ तू ကဗုဒ္ဓဘာသာမဟုတ်ပေမလို့ तू ကတခါတည်းနေချဲ့တဲ့ရှင်မင်းကြီး။ तू များနိုင်ငံနေအကုန်လျှောက်သိမ်း၊ तू နိုင်ငံအောက်ကိုပဲထည့်ထား။အဲ့ဒါလို့ဆိုတော့ तू နိုင်ငံတနိုင်ငံကိုနောက်ဆုံးပိတ်သိမ်းလိုက်တာ။တခါတည်းဓာမှုရွာပြီးသိမ်းရတာလို့ပြောကြပါလို့။ဟိုကလူတွေကတအားခုကန်လူရှိတဲ့မြတ်အကုန်လုံးနဲ့ခုခံတယ်လို့ပြောကြတယ်ခုခံနိုင်တဲ့လူရှိတဲ့မြတ်အကုန်တန်းအောင်ပြောင်းတတ်လားပြောင်းတတ်လိုက်တော့တိုင်းပြည်ရဲ့တဝက်လောက်ကလူတွေကအကုန်သေးကုန်ကျန်တာဘာကျန်တယ်လဲဆိုအိုနာတို့ကြိုးကန်းတို့ခလေးတို့ဆိုတာမျိုးလောက်ကျန်တယ်အဲ့တော့ဒီတိုင်းပြည်တင်းရတာတင်းရတာသူ့မလို့ဘာမှအစီမရအသားမရပါလေသူလူသားတော့ပြင်လူတွေမှမရဘူးလို့ဆိုတော့လေမြေကြီးရလို့လည်းဘာလုံးမှာတော့ပေါ့ဒါနဲ့ तू ကနေပြီးတော့စဉ်းစားတယ်စိတ်ပြက်တယ်ဒီတိုင်းပြည်လူများအကုန်လုံးငါခုခံရင်တော့နာခဲ့ကြည်ရဲ့ပေါ့ဒီတိုင်းကြီးလေးတကယ်ခုခံလို့ဒါတော်ပေသေးတော့တယ်ပေါ့ဒီလိုဓာတ်နဲ့အုပ်ချုပ်တဲ့လုပ်ငန်းကတော့မဟာမဘူးပေါ့သူဒီလိုသိနေတယ်အဲလိုသိနေလို့မို့လို့သူစိတ်ပြည့်နေတော့မှနိုင်ရင်ပြင်ဘက်ကိုသူအဲလိုပဲငေးမောပြီးနေတဲ့အချိန်မှာတနေ့တော့ကိုရင်လေးတစ်ပါးကနိုင်ရင်ပြင်ကနေပြီးတော့ခီးသွားတယ်တွေ့တဲ့အခါကျကိုရင်လေးကြည့်လိုက်တဲ့အခါကျတော့လေကိုရင်လေးကပြောမယ်ဆိုရင်အိန္ဒြေတိတ်ခါနဲ့ပေါ့အိန္ဒြေတိတ်ခါဆိုတာမလုံမချက်ကလေးပေါ့ဗျာမလုံမချက်ကလေးဆိုတာဒီကိုရင်လေးမြင်ရတာနဲ့ပဲသူကတော့တဲ့ငင်းကြီးပါလားပေါ့ဒီကိုရင်ကလေးကိုခေါ်တန်းกว่าပေါ့နန်းတော်ပင်သားလို့မြင်းချင်းတယောက်ကိုခိုင်းဒါနဲ့ကိုရင်ကလေးနန်းတော်ပင်နန်းတော်ပင်တဲ့အခါကျကိုရင်ကလေးကလည်းနန်းတော်ရောက်လာတဲ့အခါကျကိုရင်ကလေးရာစပလဲမှာတင်ပြီးတကလားကိုရင်ကလေးတရားဟောတဲ့မှာကိုရင်ကလေးဘာနေကျင့်ပြီးတော့မြန်ကိုရင်ကလေးကသိနေတာတော့မပြောတဲ့အခါကျကိုရင်ကလည်းဂျိုးဂျိုးကြောက်ကြောက်ဆိုဟောလိုက်တာပေါ့ဦးကျုံဝေရောတင်ထားတဲ့ကလေးတွေလိုများဖြစ်နေလားမသိဘူးတိလားဟောလိုက်တာတကလည်းဂျိုးကြောက်ကြောက်ဟောလိုက်တဲ့အခါကျတော့ရှင်မင်းကြီးကဘာဖြစ်သွားလဲဆိုရင်ဟာသူဟောကြတိတ်ကောင်းတာပဲပေါ့သူကသူလူချင်းနာရတာဟိုဗျသူလူချင်းနာရတယ်ဆိုတာဘာလဲလို့ဆိုတဲ့အခါကျတော့အနိစ္စဝတ္တတိခါရာဥပါဒဝေယဓမ္မိနောပဲဆိုကြပါစို့ဗျာဒါမှမဟုတ်လေသဗ္ဗေတိခါရာအနိစ္စယထာပညာယပတ္တိပဲဆိုကြပါစို့တကယ်တော့တိခါရာတရားတွေဟာအနိစ္စတွေပြည့်စည်နေတယ်တိခါရာတရားပြည့်စည်နေတယ်ချင်းရဲနေတယ်အစိုးမရနေဘူးလို့ဆိုတာမျိုးပြောတာဆိုတော့အဲ့ဒီပြောတဲ့ကိုရင်ကလည်းပဲဝိပဿနာဝါဒီကိုင်းကသီရဝါဒရဲ့ဝိပဿနာဝါဒီကိုင်းကကိုရင်လို့ပြောရမှာဗျအဲ့ဒီဝိပဿနာဝါဒီကိုင်းဆိုတာကလည်းပဲခုနကသီရဝါဒဂိုင်းဆက်နှစ်ဂိုင်းကွဲတဲ့အထက်မှာတဂိုင်းပါဝင်ပေါ့အဲ့ဒီတဂိုင်းကလည်းဘယ်လိုကြောင့်ဖြစ်တာလဲလို့ဆိုတဲ့အခါကျတော့ तू ကတရားကျင့်နေတယ်
တရားကျင့်ရင်တော့ဘုရားဒုက္ခရာကရိယာကျင့်တာပဲဘုရားဒုက္ခရာကရိယာကျင့်တဲ့အတိုင်းတို့ကနေပြီးတော့လိုက်ပြီးကျင့်လိုက်ရင်တော့တရားဆိုတာရရောပေါ့ဆိုပြီးသူကျင့်တာပေါ့ကျင့်တဲ့အခါမှာယူပါတရားတွေသူရမှာပေါ့အာယူပါတရားတွေလည်းသူရမှာပေါ့ဒီယူပါတရားတွေအာယူပါတရားတွေဆိုတာလေယူပါတရားမှလည်းမသိဘူးအာယူပါတရားမှလည်းမသိဘူးဒါဘုရားဒုက္ခရာကရိယာကျင့်လို့ရတဲ့တရားပဲလို့ဆိုတော့ဒီယူပါတရားနဲ့အာယူပါတရားရပြီလို့ဆိုတဲ့အခါဒီယုတ်ဒီနံနေဟာအနိစ္စတွေပေါ့ဒုက္ခတွေပေါ့အနတ္တတွေပေါ့လို့သူသိတော့တာပေါ့အဲဒီလိုသိတာကြောင့်မလို့ဟာဒါတော်တော်ငြင်းကြီးတယ်ဒီယူပါနဲ့အာယူပါရတာကိုသိကောင်းတယ်လို့သူထင်တယ်ထင်တဲ့အခါကျသူများတွေကိုပြောတယ်သူများတွေကိုပြောတဲ့အခါကျသူများတွေကငြင်းဆန်နေမယ်သူကနေပြီးတော့ဟာမင်းတို့မကြရင်နေငါတို့တော့ဒါလုံးပါပဲဒါနဲ့ကောင်းတာဘာရှိလို့လဲလို့ဟုတ်တယ်ကိုတွေ့ဒါကိုတွေ့သွားတဲ့သူကလည်းပဲတခြားတော့မကြောက်ကျင်တော့ဘူးဗျမကြောက်နိုင်ကြဘူးအဲ့လိုဖြစ်တဲ့အတွက်အဲ့ဒီဟာကိုသူကနေပြီးတော့ခံပြီးနေလိုက်တာဆိုတော့သူကပြောမယ်ဆိုရင်ယုံနံဓမ္မတွေကိုအနိစ္စဒုက္ခအနတ္တဒီသဘောပြောတဲ့အခါကျဟာဒါအုတ်ချုပ်လို့သိကောင်းတယ်အုတ်ချုပ်သူငါတို့လိုလူတွေအတွက်ဒါတွင်ပဲပေါ့ဘယ်လိုတွင်လဲလို့ဆိုရင်လူတွေအားလုံးဟာသူတို့ကိုသူတို့အနိစ္စဖြစ်တယ်ဒုက္ခဖြစ်တယ်အနတ္တဖြစ်တယ်လို့ဒါသိနေရင်သူကသူတို့အုတ်ချုပ်ဖို့လုံမလဲသူပြည့်စည်တာဟာငါတို့ကြောင့်မဟုတ်ဘူးသူအုတ်ချုပ်တာမကောင်းလို့မဟုတ်ဘူးသူတို့ဟာသူတို့ကိုပြည့်စည်တာကသဘောတမအတိုင်းပြည့်စည်တာသူတို့ဒုက္ခရောက်တယ်ဆိုတာလည်းမတို့မဟုတ်မတို့လုံးလုံးမဟုတ်လို့မဟုတ်ဘူးမတို့လုံးတာမဟုတ်လို့မဟုတ်ဘူးဒုက္ခရောက်တာကတရားဝင်တယ်သူတို့အစိုးမရဘူးဟိုလူကဟိုအသိဒီလူကညာအသိနဲ့လုပ်တယ်ဆိုတာလည်းပဲတရားဝင်တယ်ဘာဖြစ်လို့ဆိုတရားဝင်ကိုကအနတ္တလို့ပြောထားတာပဲမတို့ကလုံးလုံးမဟုတ်လို့တို့ချယ်လေလို့မဟုတ်လို့သူတို့ကိုသူတို့အစိုးမရတာမဟုတ်ဘူးဒါလို့ဆိုတော့ဒီတရားဟာအင်မတန်အုတ်ချုပ်ဖို့ကောင်းတဲ့တရားအတို့ရှင်မင်းရဲ့ဖြစ်ရနေပြီသားသူ့အတွက်ကတော့ဒါခွင်ပေါ်ဆိုပြီးတော့ဒီတိတမတော်ကကြိုက်ပြီးဒီတရားကိုကြိုက်တဲ့အခါကျတော့ကိုရင်ကိုတရားဆုံးနေသေးပဲတာဓုခရားကိုရင်တာဓုပေါ့တပိတော်ဟာဟိန္ဒူဘာသာကိုကိုးကွယ်နေရနေပြီးတော့အခုဗုဒ္ဓဘာသာကိုပဲကိုးကွယ်တော့မယ်ဗျာကိုရင်ကိုကိုးကွယ်တာဖြစ်တဲ့အတွက်တပိတော်ကိုရင်ကိုတနည်းဆုံးတအုပ်တော့ဒီတော့လှူမယ်ဗျာကိုရင်ကိုကြောက်ကိုရင်ကလည်းကောင်းပါပြီသူလက်ခံလိုက်တယ်လက်ခံပြီးတော့ဒီဆုံးအောင်ကိုတဲ့သူ့ရဲ့ဥပ္ပဒေဆရာဖြစ်တဲ့ဘုန်းကြီးကိုလှူပါတယ်ဆိုပြီးတွားချက်ချင်းလှူလိုက်။ဟာဘယ်လိုဆိုရင်ကိုရင်အတွက်ဘယ်ရမတော့လို့ဆိုတဲ့အခါကျတော့အာဒီတော့ကိုရင်အတွက်လည်းလှူပဲဗျာကိုရင်ဆရာအတွက်လည်းပဲဒီတော့လှူတယ်ဗျာနောက်ထပ်ကိုရင်အတွက်ဒီတော့ဆုံးအောင်တော့လှူတယ်နော်။တခါကြောက်လိုက်ကြ။ကိုရင်ကလည်းကောင်းပြီဆိုလက်ခံလိုက်တယ်။လက်ခံပြီးတော့အဲ့ဒီဆုံးအောင်ကိုလည်းတဲ့သူ့ရဲ့နေတကြီးဆရာကိုလှူပါတယ်ဆိုပြီးတခါသတ်သတ်လှူပြန်တယ်။နေတကြီးဆရာအတွက်လှူတော့ကိုရင်ကဆုံးအောင်မရှိပြန်တော့ဘူး။အာကိုရင်မရှိလို့တော့ဘယ်ဖြစ်မလို့တပည့်တော်ကိုရင်အတွက်နောက်ထပ်တောင်းဖျားတော့မြောက်တပည့်တော်လှူမယ်ပေါ့ဒါလည်းကိုရင်ကလှူခံလိုက်တယ်အလှူခံပြီးတော့ကိုရင်ကိုဒီတရားဓမ္မတွေတင်ကြပေးနေတဲ့ဓမ္မတရားအတွက်သူလည်းလှူပါတယ်ဆိုပြီးတော့ခါတူဟာလှူလိုက်ကြအာကိုရင်အတွက်မရှိလို့တော့ဘယ်ဖြစ်မလို့ဆိုပြီးတော့တခါဆက်ပြီးကိုရင်ကိုပဲလှူအောင်ပဲဗျာနောက်ထပ်တောင်းဆိုပြီးတော့အဲ့ဒီလိုနဲ့တခါလဲဒီတိဓမ္မတော်ကလည်းစိုးအုပ်တွေအများကြီးဒီသာသနာတော်ကိုထောက်ပံ့ရတဲ့အဖြစ်ရောက်သွားတော့တာပေါ့လေနောက်ဆုံးပြတော့ကိုရင်ကလူကြာမရှိတဲ့အခါကျသူ့လူလာလေးလက်ခံလိုက်ပါတယ်။အဲဒီလိုနဲ့သာသနာတော်ကိုစတဲ့တဘောတိုးပြီးကြီးညိုတာပေါ့။ကြီးညိုတဲ့အခါကျမှသာသနာကိုချင်းကပ်တဲ့အခါကျတော့ဒီသာသနာကတကိုင်းနဲ့မဟုတ်ဘူး၁၈ကိုင်းဖြစ်နေတာသူတွေ့ရတယ်။တွေ့ရတော့ဟာဘုန်းကြီးတွေတလုံးကွဲကွဲပြားပြားနဲ့ဘုန်းကြီးတွေကတော့ကွဲနေလို့တော့ငါတို့ကလူတွေအုပ်ချုပ်တဲ့အခါမှာလူတွေကိုညီညွတ်ကြရောဟဲ့ဆိုပြီးတကားဒီသာသနာတော်ကိုချင်းကပ်တာ။အခုဒီသာသနာတော်ကြီးကကွဲနေလို့တော့ဘယ်ဖြစ်မှမလို့ဒါကြီးတော့ပေါင်းပါပဲ။အတူတူတိမ်ထဲမှာဝင်ပြီးတခါလာမလုံနိုင်တဲ့ဘုန်းကြီးဆိုလို့ရှိရင်နှိတ်ကွက်ကွာဆိုပြီးတော့သူ့ရဲ့တခါလဲအမတ်တွေကိုခိုင်းတယ်အမတ်တွေကလည်းနောက်ဆုံးပိတ်တော့ရိုက်ကြပုတ်ကြတယ်နဲ့မကဘဲနဲ့စัจကြဖြတ်ကြတဲ့အချိန်ထိရောက်အဲ့လိုရောက်တဲ့အခါမှာအဲ့ဒီကိုရင်ကလေးတွေရဲ့ဂိုင်းဖြစ်တဲ့ဝိပဿဝါဒီဂိုင်းကဘုန်းကြီးတို့ဂိုင်းတွေကဘုန်းကြီးတွေလည်းပဲအသက်ခံရတာနဲ့ပါသွားတဲ့အခါကျတော့ရှင်မင်းကြီးလာပြောတာပေါ့အဲ့ဒီဂိုင်းကြဘုန်းကြီးရနေပြီးတော့လာပြောတာရှင်မင်းကြီးသာသနာတော်ကိုညီညွတ်ဖို့ရန်အတွက်တော့ပြင်တယ်လို့ဒါနဲ့မဆုံးမနဲ့ဒါနဲ့သုံးပါလို့ညီညွတ်မှလည်းမဟုတ်ဘူးပေါ့ဒါလို့ဆိုဘာနဲ့သုံးမှမှာတော့ကြားလို့တင်္ခါရဏတင်ရမှာအရှင်မင်းကြီးရဲ့လို့ဆိုတော့ကဲဒါလို့ဆိုရင်တင်္ခါရဏတင်မယ်ဖျားဆိုပြီးတော့သူကနေပြီးတော့အမိတ်ထုတ်တယ်အခုတင်္ခါရဏဘွဲကျင်းပါမယ်ဒီတိုင်းတင်္ခါရဏဘွဲကိုမလာသူမရှိသေးရမလာတဲ့ဘုန်းကြီးဆိုတာမရှိသေးရမလာတဲ့ဘုန်းကြီးဆိုတာရှိရင်တော့သူအပြစ်ပေးမယ်ဆိုပြီးကြလားဒီတင်္ခါရဏဘွဲလာတာကိုမညီမညွတ်နဲ့မကြိုက်ဘူးဒုမလာနိုင်ဘူးဒုမတက်နိုင်ဘူးလို့လုပ်ရင်တော့ဒီကောကောကငါဘုန်းကြီးတော့သူဖမ်းမယ်ကြီးမယ်လူချုပ်မယ်ပေါ့သူကနေအဲ့လိုတခါတော့သူ့အာဏာနဲ့အကြမ်းကြိုက်ကြလိုက်တင်္ဂနာဘွဲတက်ကြရတာပေါ့ဘယ်မတက်ဘဲနေဝင်မှာတော့တက်တဲ့အခါကျတော့လေတင်္ဂနာဘွဲရောက်တဲ့အခါကျတော့ကဲစစ်မရတရားတွေကိုဆိုပြီးတော့အစ်စ်ခိုင်းတဲ့အခါကျတော့သူတို့ကိုးကွယ်တဲ့အရှင်မမောက္ခလိဗုဒ္ဓဒိဋ္ဌဆိုတဲ့ဆရာတော်ကိုအစ်စ်ခိုင်းတိုင်ထားပြီးဖြစ်တော့ဖြစ်တဲ့အခါကျတော့လူသူတရားနဲ့ပဲသူကစစ်လိုက်တာပေါ့
သူတရားနဲ့သူစစ်တဲ့အခါကျတော့သူတရားနဲ့မညီတဲ့သူတွေအကုန်လုံးတစ်ခါလဲမှားတယ်ဆိုတာလို့အဲ့တော့ဒီတရားနဲ့မညီတဲ့သူတွေမှားတယ်ဆိုတာလို့တဲ့အခါကျတော့ဒီတရားပဲသာသနာတော်ရဲ့တရားဖြစ်ဆိုပြီးတော့ဒီပရမတ္ထသစ္စာတရားကိုသာသနာတော်တရားဆိုတော့သတ္တယသင်္ခါရဏအနေနဲ့အတည်ပြုလိုက်အဲ့ဒီတရားတင်ခါရတာအနေနဲ့သာသနာတော်ရဲ့တရားပဲဆိုပြီးအတည်ပြုလိုက်တဲ့အခါကျတော့ဒီတရားတင်ခါရနာကတကယ်ဘုရားဟုတ်ခဲ့တဲ့အရိယတိသသာသနာကိုကြောက်စီသွားခဲ့ပြီဒီအရိယတိသသာသနာနေရာမှာပရမတ္ထတိသသာသနာကအစားဝင်လာပြီအဲ့ဒါလို့အစားဝင်လာတဲ့အတွက်ဒီသာသနာတော်ကြီးတစ်ခုလုံးဟာဘုရားဟုတ်ခဲ့တဲ့အရိယတိသသာသနာအဖြစ်ကနေပြီးတော့ပရမတ္ထတိသသာသနာရောက်ပြီးရုပ်တန်နေရှုပွားသွားပြီဘုရားကတော့ဟုတ်ခဲ့ပါတယ်ဘယ်လိုဟောခဲ့တယ်လဲလို့ဆိုတော့ကျွတ်လို့လဲတွေ့တာလေးနဲ့ဒါလေးပြောရတယ်ပတ္တန်နရောဒေခတိနာမရူပံဒိဋ္ဌဝါနဝါညတ္တိတာနိမေဝကာမံဘဟုပတ္တတုအပကံဝါနေဟိတေနတုတ်တိကုသလဝဒံတိဆိုပြီးတော့ဒါကျွတ်တို့မဟာသမယတုတ်တံဟောပြီးနောက်ဘုရားကနေပြီးတော့ဇိယ6ပါးကိုနတ်မြတ်မာရီအတွက်ဇိယ6မျိုးရှိမှဖြစ်တဲ့အတွက်ဒီအမျိုးအတွက်တုတ်ဒီအမျိုးအတွက်တုတ်ဆိုပြီးတော့တုတ်တန်6တုတ်ဟောခဲ့တယ်အဲဒီတုတ်တန်6တုတ်ထဲကနေပြီးတော့သူလာဒီဝလာမဟာဒီဝလာဒီတုတ်တန်ထဲမှာကျွတ်တို့ဒီဂါထာကိုတွေ့ပြီးတော့ဒီဂါထာကလေးတွေ့တော့အာဒီဂါထာလေးတော့ကောင်းလိုက်တာကွာလို့ဒီဂါထာကလေးတော့ငါတို့ပြင်မြန်မာပြန်ကလေးရှိလို့ဝယ်လေလောဘပါဆိုပြီးကလာဒီဂါထာလေးရဲ့ပထမဂါထာကလေးကိုညီညတဲ့ပထမပါဒရှိလို့ဝယ်လေလုံးဒုတိယဂါထာရဲ့ဒုတိယဂါထာရဲ့ဒုတိယပါဒလေးကိုလည်းဒုတိယပါဒရှိလို့ဝယ်လေလုံးတတိယလည်းတတိယသတုဌလည်းသတုဌလုံးတယ်လုံးတော့ဘာလို့ဆိုလဲပတ္တန်တရောတက္ကတိနာမရူပံလို့ဆိုတဲ့ဟာကလေးကိုကျွတ်ရပြီလေရှင်းလုံးပဲလောက်လိုက်တော့ယုံနံရှုပွားတရားကိုရှာလို့လိုလေးလောက်လိုက်ဒိဋ္ဌာနဝညတ္တိဒါနိမေဝလို့ဆိုရဲပါဒလေးအတွက်ကတော့ယုံနံကိုပဲမလွဲတိပါလို့လိုလေးလောက်လိုက်နောက်ဒုတိယပါဒဒုတိယပါဒချင်းပေါ့ဗျာနောက်တတိယပါဒကတော့ကာမံဘဟုပတ္တုအပကံဝါလို့ဆိုရဲတတိယပါဒအတွက်ကြတော့ဘယ်လောက်ရှုမှပရမတ်သစ္စာလို့လိုလေးကြီးလိုက်နောက်တတိယပါဒကနဟိသေနတုတ်တိန်ကုသလာဝဒံဒီလို့ဆိုတဲ့ကကြဘယ်လိုပွားပွားဒီလူစင်ကြယ်တဲ့အဖြစ်မရောက်ပါဘူးလို့ဆိုတဲ့ဟာကလေးကိုကျွတ်တော့ဘယ်လိုပြောလဲဆိုပွားတော်များတရားမရပါလို့ဒီလိုပြောချပြလိုက်တယ်အဲ့တော့ယုံနံရှုပွားတရားကိုရှားယုံနံကိုပဲမလွဲသိပါဘယ်လောက်ရှုမှပရမသစ္စာပွားတော်များတရားမရပါလို့အဲ့ဒီဂါထာကလေးနဲ့သူတစ်ပိုက်နဲ့သူတစ်ပိုက်တခါလဲမြန်မာပိုက်နဲ့ပါဠိပိုက်မြန်မာပိုက်နဲ့ပါဠိပိုက်ကဲ့ပြောင်းရေးပြီးတော့ဘာလို့တတုံးလို့ဆိုတော့ကျုပ်တို့တက္ကဥပတော်ပေါ့ဟောအခုတက္ကမတို့ရဲ့မိဘတက္ကဥပတော်ကပြီးပြီတက္ကဗျာတဲ့ယုံတန်ဓမ္မသင်္ခါရတို့ကိုကဤဘုံဖြစ်လိုတုံလိတဖုံရှင်ကွဲအဲသူတနေပြန်အစကြီးပြန်အဲ့လိုမျိုးလင်သာလေးကတိတ်တွင်ကြတာပဲဗျာတဲ့တိတ်ကောင်းတာပဲတဲ့ဒီလိုလေတဲ့ရတောင်လေးမှာအဲ့ဒါလေးရိုက်ပြီးတော့ကန်းညင်တာတဲ့ဘုန်းကြီးအဲ့ဒါနဲ့ဇက်လင်းနဲ့တင့်တဲ့ဟာလေးတခုလုတ်ပေးပါတဲ့ပူဇာတရားသူကလည်းပူဇာတော့အေးခင်ဗျားပူဇာရင်တော့ကျုပ်ကမနေပါဘူးရလို့ရမှာပါလို့ပြောတယ်ရမှာပါလို့ပြောပြီးတော့ကျုပ်ကအဲ့ဒါလေးကိုယုံနံရှုပွားတရားကိုရှားယုံနံကိုပဲမလွဲသိမှာဘယ်လောက်ရှုမှပရမသစ္စာပွားတော်ညာတရားမရပါတချို့ကြီးပြီးတော့အဲ့ဒါလေးကိုပေးလိုက်တယ်အာဘုရားကောင်းနေဗျာကောင်းမင်မဲ့ဓာကြီးလေးလုံးလို့တော့မဖြစ်ဘူးတင်နေဗျာတရားတော်သူကလည်းကြီးများသွားတယ်ဗျာကောင်းလို့သွားတာဟုတ်ဗျာကောင်းလို့တော့လဲလူရတိမာဟုတ်ကောင်းတာဟုတ်ကောင်းတာတိတဲ့အခါကျတော့လည်းပဲဒီကောင်းလို့နာကြီးအတွက်ကလည်းငင်းဆန်ကြအောင်ပါဗျာအဲ့တော့သူလည်းပဲအာဘုန်းကြီးတရားမရတာရင်ပြောလို့တော့မဖြစ်ဘူးဗျာတရားရတာလည်းပြောအောင်မှဖြစ်မှာဆိုပြီးတော့အဲ့တရားရတာလည်းအဲ့ဒီတုတ်တာနေတာပဲအဲ့ဒီခုနတုတ်၆တုတ်ထဲကပဲတုတ်ကိုကျုပ်ကနေပြီးတော့တတုတ်ထဲကဂါထာလေးတစ်ခုကိုအေးပေးရတယ်ဗျအဲ့ဒါလေးရေးပေးပြီးတော့အဲ့ဒါလေးလည်းပဲသူကဒါကတစ်ဖက်ဟွာတစ်ဖက်ရလို့အဲ့ဒီနှစ်ဖက်ရိုက်ပြီးတော့ဒါဖြတ်မိရောလို့ပြောတဲ့အခါကျမတ်တော့မမတ်မိဘူးဖြတ်ပြစ်လေသလားမဖြတ်ပြစ်လေသလားပေါ့လေသူကတော့ဘာလို့တုံးဆိုတော့ကိုလှုပ်ထားတာကိုကိုဟန်ကြပြီဆိုပြီးတကလားတခါလဲရှင်မင်းနဲ့တောင်ပေါ်တောက်ရိုးစဉ်ဘေးနားမှာတို့ပြားကြီးတစ်ချက်ကိုအဲ့ဒီကာရနှစ်ပုတ်ကိုရေးပြီးတကလားမြန်မာပြန်လဲနှစ်ခုနဲ့အဲ့ဒါထည့်ပြီးတော့ထားလိုက်တယ်ဘယ်တုတ်တန်အဲဘယ်မိကဲဘေဂါထာရဲ့ဘယ်နှခုမြောက်ဂါထာဆိုပြီးတာလားအဲ့ဒီဂါထာရဲ့မြန်မာပြန်ဆိုပြီးတော့တပတ်ကလည်းအဲ့ဒါလိုလောက်တာဒါနဲ့လူတယောက်ကကြောက်စီတက်လာပြီးတော့အဲ့ဒါကြီးကိုမြင်တော့ယုံနံရှုပွားတရားကိုရှားယုံနံဖြစ်ပြမြင်လေးရဲ့ဒီမှာ
ပဲလောရှိမှာပရမသစ္စာပွားတော်ညာတရားမရပါလို့ဆိုအာဘုန်းကြီးကလည်းတဲ့တခါနဲ့သူပရမတ္ထသစ္စာပြီးတဲ့အခါကျဖြီးတဲ့အခါကျသူကလည်းပက်လက်လန်သွားတယ်လို့ပြောကြတာအဲ့တော့လူတွေတော့အဲ့ဒါလည်းပက်လက်လန်ပက်လက်လန်သွားတဲ့ပုံရှိတယ်ဗျာဘယ်ဘုန်းကြီးပဲဒီကာထာရဲ့အနဲ့ကိုအဲ့ဒါမေးလိုက်လို့ရှိရင်ဒီဟာကလွဲပြီးလွဲပြီးသူလည်းအဲ့ဒါမပေးတတ်ပါဘူးဗျာအထက်ကတည်းကတော့လွှဲတော့ပေးတာပေါ့လွှဲပေးပေမဲ့သူကလည်းထဲဘက်ကြီးတစ်ခုနဲ့လှုပ်ပြီးမှလွှဲပေးရတာဆိုတော့သူကလည်းမမြောက်ပါဘူးကျွတ်တို့တော့မအောင်ပါဘူးလို့ဒီလိုပြောရမှာပေါ့ဗျာအဲ့တော့သူလိုတာကတော့ကျွတ်တို့ခရားကပရမတ္ထသစ္စာကိုနှိပ်တယ်ပရမတ္ထသစ္စာအကွက်ဟာသူ့အကွက်မဟုတ်ဘူးပရမတ္ထသစ္စာအကွက်ဟာသူ့ရဲ့ဒုက္ခရာကရိယာကျင့်တော့မှားမှားယဉ်ယဉ်ကျင့်ွက်ဒီပရမတ္ထသစ္စာပယ်ရမယ့်အကွက်ဒီပရမတ္ထသစ္စာမဟဂတတရားကိုတော့ရောက်သိနိုင်တဲ့အကွက်ယူပါရိပတရားကိုတော့ရောက်သိနိုင်တဲ့အကွက်လောကဝလောကုတ္တရာတရားကိုမရောက်သိနိုင်တဲ့အကွက်အဲဒါလို့ဖြစ်တဲ့အတွက်တကယ့်ဘုရားတရားကပရမတ္ထသစ္စာလိုက်မဟုတ်တကယ့်ဘုရားရဲ့တရားကအရိယသစ္စာလိုက်အခုတော့ပရမတ္ထသစ္စာကိုပေါက်နေတဲ့ဂိုင်းတကိုင်းကကြီးစိုးပြီးတကလားသင်္ခါရဏတင်လိုက်တဲ့အခါကျတော့အရိယသစ္စာလိုက်ကြောင်းပရမတ္ထသစ္စာလိုက်မယ်ရောက်ကျွတ်တာဒနာတော်ကြီးကြောင်းပြန်လာသွားပြီအဲ့လိုအနေမှာတိတိတမတောကကလည်းပဲဒီသင်္ခါရဏကတင်ထားတဲ့ဟာကိုသဘောမကျတဲ့လူစဉ်သူ့တိုင်းပြည်ထဲမှာနေတော့သုံးမဟုတ်လူချို့ရှင်ဥပကုတ်တော်ဆိုဒလုံးနဲ့ထွက်သွားရတာပဲလေတောင်သဘောတရားထဲမှာဖောင်းကြီးပြတ်တဲ့နဲ့ဖောင်းနေမျောပြီးသွားတယ်လို့ဆိုတာခင်ဗျားတို့ကြားမှုကြမှာပါပဲသူပဲရောက်သွားမယ်ဆိုတော့မသိဘူးတောင်သဘောတရားဆိုတော့အိန္ဒိယရဲ့တောင်ဘက်ကသဘောတရားပဲအခုဟိုရင်းတို့ပဲတို့ရောက်မလားပေါ့မလေးရှားတို့အင်ဒိုနီးရှားတို့ပဲရောက်သွားမလားတော့မသိဘူးရေကြီးကတော့အဲ့ဒီမျောတာပဲအဲ့ဒါလို့ဆိုအဲ့ဒီရောက်နေရောမလားတော့မသိဘူးရှင်ဥပကုတ်ကလည်းကျွတ်တို့ဘာမှပြီးကိုးခွယ်တယ်ကိုးခွယ်မဲ့လည်းဘယ်လိုကိုးခွယ်မှန်းကိုမသိဘူးလို့ပြောရမှာပေါ့မဟာယာနတွေကလည်းကိုးခွယ်တယ်ဗျမဟာယာနတွေကကိုးခွယ်တာထောက်ကြည့်တော့ဒီလိုများဖြစ်ခဲ့ရောလားလို့လည်းအောင်းမိပါတယ်ဆိုလိုတာကတော့တိရိစ္ဆာတော်ကကအဲ့ဒီလောက်သူတိုင်းပြည်ထဲမှာဒီသင်္ခါရဏတင်ထားချက်သဘောမတူဘူးဆိုရင်မနေနဲ့နေတယ်ဆိုရင်တော့ချို့ပိတ်ဖြူလဲအဲ့ဒီလိုမျိုးလိုခိုင်းတယ်အဲ့လိုဆိုတော့တသာသနာတော်လို့သူ့အနာဇက်ကလည်းရှိတာဆိုတော့ပရမတ္ထသစ္စာသာသနာတော်ကြီးဖြစ်ဒီကနေ့မဟာယာနရဲ့သာသနာတွေကိုကျွတ်တို့လည်းပဲဒီဥစ္စာလေ့လာကြည့်တယ်အမလီပရမတ္ထသစ္စာမှာတကယ်ပရမတ္ထသစ္စာဖြစ်ဖြစ်ပါဗျာသူတို့လည်းအဲ့ဒီတိုင်းပဲဗျာသူလည်းအနတ္တလိုက်တမစီချင်းတော့အနတ္တပဲဗျာသူလိုတာတော့ဖြင့်သူတို့အတ္တရဲ့အတ္တရောက်နေအတော်ပေါက်တယ်ဘာလို့လဲဆိုရင်သူတို့ဘုရားကဘယ်တော့မှမတည်တော့ဘူးလေသူတို့ဘုရားကအခုလိုဘုရားဖြစ်နေကျွတ်တို့တိုင်းမျိုးကိုရောက်မလာခင်တုန်းကလည်းဘုရားဖြစ်ပြီးသားတယ်အတ္တဆံလိုက်ပုံဖြစ်ခြင်းကတော့ဒါပေမဲ့အနတ္တမှအနတ္တဗျာသူတို့ကလည်းပဲဒီအတ္တကိုအနတ္တဖြစ်အောင်ကိုကိုသူတို့လည်းလုပ်နေတယ်လို့ပြောကြတယ်အဲ့ဒီအနတ္တဆိုတာကလည်းဘာကိုပြောတာလို့ဆိုတော့ပရမတ္ထသစ္စာဓမ္မတွေကိုပြောတာပရမတ်လိုအနတ္တနေတာလို့ပြောရမှာပေါ့ဒါကြောင့်တသာသနာတော်လုံးကတော့ဒီနေရာမှာပဲကြည့်ကြည့်ဒီနေရာမှာပဲကြည့်ကြည့်တခြားနေရာမှာပဲကြည့်ကြည့်အကုန်လုံးပရမတ္ထသစ္စာနဲ့အနတ္တသာသနာတော်ကြီးဖြစ်နေတယ်လို့ဒီလိုပြောရတာဒါဘုန်းကြီးတွေလည်းထဲမှာတိတိသမတော်ကလှုပ်လိုက်လို့ဖြစ်ပွားသွားတဲ့အနေထားအဲ့လိုဆိုတော့ဒီပရမတ္ထသစ္စာသာသနာတော်ကြီးကိုသံဃာတွေကနေဆောင်ပြီးလာလိုက်ကြတာ။နောက်အနည်း200လောက်ကြာတဲ့အခါကျတော့အနည်း200ကျော်လောက်ကြာတဲ့အခါကျတော့သင်္ခါရဏတစ်ခါတင်ကြပြန်သေးတယ်။အဲ့ဒီတင်တဲ့သင်္ခါရဏကိုတော့စတုထသင်္ခါရဏဆိုပြီးတော့ခေါ်တယ်။မြောက်ပိုင်းမှာတင်တယ်။မြောက်ပိုင်းဆိုတာအိန္ဒိယမြောက်ပိုင်းမှာကတိစကဆိုတဲ့ရှင်မြင်းကနေပြီးတော့တင်တယ်။နောက်တောင်ပိုင်းမှာလည်းပဲတစ်ခါတင်တယ်။တောင်ပိုင်းကျတော့ဘဒုကတင်လို့ဆိုတော့တီဟိုကျွန်းကနေပြီးတော့တင်တယ်။ဒီဟူကျွန်းကတင်တဲ့သင်္ခါရဏကတိရိဓမ္မတော်ကလက်ထက်ကတင်တဲ့သင်္ခါရဏအတိုင်းအကုန်လုံးရောက်ပိုင်းကတင်တဲ့သင်္ခါရဏကြသူတို့ဘာသာသူတို့ဖော်ထုတ်တဲ့တရားဓမ္မတွေအတော်များများပါနေပြီ။တောင်ပိုင်းကတင်တဲ့သင်္ခါရဏကြတော့ဘယ်လိုတင်တာတုံးလို့ဆိုတော့တို့ပါဇက်နဲ့ကြီးနဲ့ဆောင်ထားလို့တော့မကြိုက်ဘူးလေ။ဒီပါဇက်နဲ့ဆောင်ထားတဲ့ဟာတွေကိုစာရေးသားတွေလည်းခင်စားလာပြီးဆိုတော့တို့ပေးဖို့ပဲတင်ကြတော့လို့ဆိုတော့ပေးဖို့မှတင်တယ်။တင်တဲ့အခါကျတော့ဘာတွေပါလာတယ်လဲလို့ဆိုတော့အဘိဓမ္မာ9ကျမ်းလဲပါလာတယ်အဘိဓမ္မာ9ကျမ်းဆိုတာလဲခင်ဗျားတို့ကြားဘူးကြမှာပါပြင်သမမြောက်ကျမ်းဟာဖြင့်တတိယသင်္ခါရဏတင်တော့ကစိကြခြေကြမေးကြမြန်းကြဖြေကြကြားကြတဲ့စိသေးမင်းမြန်းဖြေကြချက်တွေကိုမှတ်တမ်းတင်ထားတဲ့အဲ့ဒီသင်္ခါရဏမှတ်တမ်းပါလို့ပြောအဲ့ဒီသင်္ခါရဏမှတ်တမ်းကအဘိဓမ္မာ9ကျမ်းစီရင်တဲ့မှာနာကျမ်းမြောက်ကျမ်းဖြစ်နေဝင်နေတာကိုဒီကနေ့ဘုန်းကြီးတွေလည်းပဲအတိလက်ခံနေကြတယ်အဲ့တော့ငါးချမ်းမြောက်ချမ်းဖြစ်နေဝင်နေတာဖြစ်ပေမဲ့လည်းဒါလည်းအပြီးတမှာကျမ်းပဲဒါဘုရားကနေပြီးတော့တာဝရင်သာတက်ဟောခဲ့တဲ့ကျမ်းဖြစ်တယ်ဆိုပြီးတခါလာလက်ခံနေကြတော့ပဲဗျဘုရားမရှိတဲ့နောက်အနည်း200နဲ့30လောက်ကြာမှ
ပေါ်တဲ့ကျမ်းတော့အဲ့ဒီကျမ်းဖြစ်ပေမဲ့လည်းဒါဗျာဟောကျမ်းလည်းဘယ်တော့မှပေါ်ဒါဗျာဟောပဲကျမ်းဟောကနေတရားသားမှမလျှော့နိုင်ဘူးဆိုတဲ့အမျိုးပေါ့ဗျာအဲ့ဒီလိုမျိုးလို့ဖြစ်သွားတယ်အဲ့ဒီလိုနဲ့တန်ခါဟာဒီထေရဝါဒတန်ခါရောမဟာယာနတန်ခါရောဒီစကားလုံးမှရှိနေတဲ့တန်ခါအလုံးဟာတော့ဖြင့်ပရမတ္ထသစ္စာကိုတင်ကြီးတင်ညွတ်တဲ့ဥညွတ်ပြီးနေကြတယ်အဲ့ထေရဝါဒနဲ့မဟာယာနဘာထူးတယ်လဲလို့ဆိုတော့ဒီတိရစ္ဆာန်တော့ကမရှိတဲ့နောက်ပိုင်းကျတော့မဟာယာနတွေလည်းပြန်ပြီးမဟာယာနဖြစ်နေပဲခေါင်းထောင်လာတယ်။နောက်တော့တရုတ်ပြည်တို့ဂျပန်ပြည်တို့ကိုရီးယားတို့ဗီယက်နမ်တို့ဆိုတာရောက်သွားတယ်။နောက်တခါထေရဝါဒကတော့အိန္ဒိယနေကြောက်ပြက်ပြီးနောက်ဘယ်ရောက်လာလဲဆိုတော့တီဟိုတို့ဗမာတို့ယူရီးယားတို့လောတို့ကမ္ဘောဒီးယားတို့ရောက်သွားတယ်။ဒီလိုပြောမယ်ဆိုရင်ထေရဝါဒကမဟာယာနနဲ့စာလို့ရှိရင်တော့နည်းနည်းပါးပါးပဲရှိတယ်။မဟာယာနကထေရဝါဒဖြစ်တဲ့နိုင်ငံနေနဲ့စာလို့ရှိရင်တော့လူကြီးအတော့ကိုများပြားတယ်ပြောရအောင်။အဲ့ဒီတော့ဝါဒကဘာကောင်းတယ်လဲဆိုတော့ဘုရားဟောတဲ့တုန်းကတုတ်တံပုံစံကလေးတွေကိုမပြတ်အောင်ထောင်ထားတယ်။မဟာယာနကတော့ဘုရားဟောတဲ့တုတ်တံပုံစံလဲထောင်တာထောင်ပြီမဲ။နောက်ထပ်သူတို့လှုပ်ထားတဲ့တုတ်တံဖြစ်တဲ့တတ္တမပုံတရိကတို့ဘာလို့ဆိုတဲ့တုတ်တံတွေကစိတ်ရှိတမ်းရောက်ပြီးတော့နေနေတယ်။ဒီလိုပြောမယ်ဆိုရင်မဟာယာနတုတ်တံတွေကဘုရားဟောအစ်စ်တွေမဟုတ်တော့ဘူး။ဘုရားဟောကိုမှီပြီးတော့ထော်ထားတဲ့နောက်ထပ်တုတ်တံတွေဖြစ်။ဒီဒီတော့ဝါဒတုတ်တံတွေကတော့ဘုရားဟောတုတ်တံတွေဟုတ်နေသေးတယ်။ဒါပေမဲ့ဘုရားဟောတုတ်တံတွေဟုတ်ပြီမဲ့ဘုရားဟောတုတ်တံတွေထဲမှာနောက်ထပ်ထပ်ပို့ပြီးတော့ရှင်းပွားထားတာတွေတော့အများကြီးတော့ဝင်နေတာရှိတယ်။အဲဒီလိုနဲ့သာသနာတော်ကြီးဟာအရိယတိသသာသနာတော်အဖြစ်ကနေပြီးတော့ပရမတ္ထတိသသာသနာကိုရောက်လာတယ်။အရိယတိသသာသနာတော်ကတော့ဘုရားကဟိန္ဒူပြမနဝါဒကိုနိုင်ဟိန္ဒူပြမနဝါဒကဘုရားရှင်းပေါက်ရောက်တဲ့သူပြားပြားပေါင်းပေါက်ပုံလေးနည်းနည်းပြောအောင်မယ်။သောဏဒါနဆိုတဲ့ပုံနာကြီးတယောက်ဒီတော့နာတာပုံနာကြီးကသူကဒီတာပေါမောက်ခါကြီးသူကတပည့်တွေအများကြီးကိုတင်ကြားပြီးတော့နေနေတယ်ဘုရားသူတို့မျိုးရောကြွလာတယ်ဆိုတဲ့အခါကျတော့အုံအုံနဲ့ဘုရားကြီးကိုသွားကြအီးအားလုံးကသွားပြီးနာမသွားရင်တော့မကောင်းဘူးငါဆရာကြီးဆရာကြီးလုပ်တဲ့သူငါတော့သွားမှာပဲသွားတဲ့အခါဘုရားကလည်းငါပတိတဲ့အားကြီးကြောက်မေးငါမတော်တာကြီးဖြေနေသူအချက်ကြီးပြန်ကွဲနေမလားနဲ့သူလည်းကြောက်ကြောက်နဲ့ဘုရားကြီးသွားသွားတဲ့အခါကျဘုရားကြီးရောက်တဲ့အခါကျတော့ဘုရားကနေပြီးတော့မေးတယ်ဒီတော့နာနာပုံနာကြီးကပညာရှင်ဒီမျိုးရဲ့ဒါထိတ်ခေါင်ကြီးလို့ဆိုတာသိတော့မေးတယ်ပုံနာကြီးတဲ့မင်းတို့ဒီဗျမနာမှာတဲ့ဗျမနာအစစ်ဖြစ်ဖို့ရန်အတွက်ဒီနာချက်လက်တွေဘာရင်ကျင်300တုံးလို့မေးတယ်ဆိုလိုတာကတော့အင်္ဂါဘယ်နှပါးရှိတုံးလို့မေးတော့၅ပါးရှိပါတယ်ဘုရားလို့ပြောဘာရီတုံးပုံနာကြီးပြောသမအောင်လို့ပြောတယ်ခါကျသူသိတဲ့အကြောင်းအရာတွေမေးတာဆိုတော့ပုံနာကြီးလည်းဝမ်းသာလို့ဖြေရတာလည်းကြည်မောလို့ပေါ့သူကလည်းဗျမနာကျမ်းတွေကိုကျွမ်းတာဟုတ်အဲ့တော့ဘာရီတော့ပုံနာကြီးရဲ့လို့ဘုရားမေးတဲ့အခါကျတော့ဒီပြီးတော့ပုံနာမိဘနှစ်ပါးအစ်စ်ကမွေးဖွားတဲ့ဒူသားသမီးလည်းဖြစ်ရပါမယ်ဘုရားတစ်ချက်နောက်တစ်ချက်ကဝေဒကျမ်းစာတွေကိုမပြတ်လည်းပဲရုပ်ဖတ်တရစေရပါမယ်ဘုရားတစ်ချက်နောက်တစ်ချက်ကလည်းရုပ်ချင်းယူပကာနဲ့လည်းပဲပြည့်စုံရပါမယ်ဘုရားသုံးချက်နောက်တစ်ချက်ကလည်းအကျင့်သီလနဲ့လည်းပဲပြည့်စုံရပါမယ်ဘုရားလေးချက်နောက်တစ်ချက်ကတော့အသိပညာနဲ့လည်းပြည့်စုံရပါမယ်ဘုရားဆိုတော့၅ချက်အဲ့ဒီလိုမျိုးလို့အချက်၅ချက်နဲ့ပြည့်စုံတဲ့သူဆိုရင်တော့ဒါဗျမနအစ်စ်ပါပဲလို့ပုံနာကြီးရဲ့လျှောက်ပုံနာကြီးရဲ့လျှောက်တဲ့အခါကျတော့ဘုရားကနေပြီးတော့ဖြစ်တယ်ဘယ်လိုဖြစ်လဲဆိုရင်ပုံနာကြီးတဲ့မိဘနှစ်ပါးကတော့ပုံနာအစ်စ်မဟုတ်ဘူးကျန်တဲ့တာမန်လူတွေကပဲမွေးတာပဲသူကရုပ်ချင်းယူပကာနဲ့လည်းပြည့်စုံတယ်ဗျမနကျမ်းစာတွေလည်းပဲတရဇယ်ပြီးတော့ကျမ်းကျင်နေတယ်အကျင့်သီလတွေနဲ့လည်းပြည့်စုံတယ်အသိပညာနဲ့လည်းပြည့်စုံတယ်ဆိုရင်အဲ့ဒီသူ့ကိုဗျမနလို့မခေါ်နိုင်ဘူးလားလို့မေးတဲ့အခါကျတော့ယောနာပုံနာကြီးသောနာဌာနဘယ်လိုဖြေလဲဆိုတော့ခေါ်နိုင်ပါတယ်ဗျာလို့ဖြေတယ်ဖြေတယ်ဆိုရင်မဲသူ့ရဲ့နောက်ကနေပါလာတယ်သူ့တပည့်တပန်းနေရာနေပြီးတော့ဟာဆရာကြီးဘယ်လိုလုပ်တာလဲရှင်ဘောဓမာကနေပြီးတော့တကယ်ပုံနာကျမ်းစာတွေကိုချိုးဖြတ်နေတာကိုဆရာကြီးကဘာလို့လိုက်ပြီးသဘောတူရတာလဲလို့မကျေနပ်ကြမကျေနပ်တဲ့အခါကျဗျာကနေပြီးတော့ဘာပြောလဲဆိုတော့အေးမင်းတို့နောက်ကနေရုပ်မလုပ်နဲ့တဲ့တကယ်လို့မင်းတို့ကဒီအခုငါသောနာဌာနနဲ့ပြောနေတဲ့အခါမှာသောနာဒန္တာထက်မင်းတို့ကပို့ပြီးအတိရှိတယ်လို့ဆိုလို့ကျရင်ရှေ့မင်းတို့တက်ခဲ့သောနာဒန္တာနောက်သွားတကယ်လို့သောနာဒန္တာတော့မင်းတို့ကအတိရှိတာမဟုတ်ဘူးလို့ဆိုလို့ရှိရင်သောနာဒန္တာပြောတဲ့စကားကိုမင်းတို့ကကန့်ကန့်ကွက်ကွက်နဲ့မလုံးနဲ့ဘူးဟောဒီလိုမျိုးလေးဖျားနေတော့ဗရိတ်အုပ်ပေးလိုက်ဘယ်သူဘာလုံးနိုင်မှာတုံးပေါ့မလုံးနိုင်တဲ့အခါကျဖျားနေနောက်တစ်ခုမေးတယ်တကယ်လို့ရုပ်သိယူပကမလှဘူးကွာတဲ့သွားတယ်လေကျိုးရင်ကျိုးနေမယ်ပေါ့ဘယ်ရည်လဲတွန့်ရင်တွန့်နေမယ်ပေါ့ကြောမဲ့ရင်တော့လက်တွေလည်းကောက်ချင်ကောက်နေမှာပေါ့မျက်စီလည်းဖြေဆောင်ရင်ဖြေဆောင်နေမှာပေါ့ဒါပေမဲ့ဗျမနာကျမ်းစာတွေကိုတရစဲတယ်တိလာတွေနဲ့လည်းပြည့်စုံတယ်ပညာတွေနဲ့လည်းပြည့်စုံတယ်ဒီပုဂ္ဂိုလ်ဆိုရင်ဟောကွာဗျမနာလို့မခေါ်နိုင်ဘူးလားလို့ဆိုတော့အာဒါလည်းခေါ်ရမှာပဲဖျားလို့ပဲဟောဒီဗျမနာကြီးကနေလျှောက်တယ်ဗျာနောက်တစ်ခါလည်းဗျမနာကျမ်းစာလည်းမရွတ်ဖတ်ဘူးကွာမိဘကလည်းပဲပုံနာမျိုးရုံးမဟုတ်ဘူး
ယုတ်ရှင်ယူပဒာနဲ့လည်းမပြည့်စုံဘူးဒါပေမဲ့လည်းသူတိလာတွေရှိတယ်သူပညာတွေရှိတယ်အဲ့ဒါလို့ဆိုရင်တော့သူယမနာလို့မခေါ်နိုင်ဘူးလားဆိုတော့အာဒါလည်းခေါ်နိုင်တာပဲဖြစ်ရလို့ပဲလိုက်နာရဲ့ဗျသူလာတော့တိလာနဲ့ပညာနှစ်ခုနဲ့ကြံတော့တယ်နှစ်ခုနဲ့ကြံတဲ့အဆင့်ဒီယမနာလို့ပြောနိုင်တယ်လို့ဒီပုံသားကြီးကအတည်ပြုပေးသွားတယ်သူလာတော့ဘုရားလက်ထက်ကယမနာဆိုရင်ဘုရားကနိုင်လဲပုံဖြစ်ခြင်းအကြောင်းပြောတယ်ဘာဖြစ်လို့လဲဘုရားကအရိယတစ္ဆာဟောသမားပဲသူတို့ကပရမတ္ထတစ္ဆာကျင့်သမားဆိုတော့ရှုံးကုန်ဒီထဲမှာနှစ်200ကြာလို့သီရိဓမ္မတော့ကလက်ထက်ရောက်တဲ့အခါကျတော့ကျို့တို့ရဲ့ဘုရားတာဒနာကိုယ်တိုင်ကပရမတ္ထတစ္ဆာတာဒနာဖြစ်သွားပြီအဲဒီအခါကျတော့မလုပ်တယ်လေလို့ဆိုတော့ပုံနာတွေကထလာပြီယမနာတွေကထလာပြီယမနာဝါဒကဘယ်လိုထလာတယ်လဲလို့ဆိုတဲ့အခါကျတော့သူတို့လည်းပရမတ္ထတစ္ဆာတို့လည်းပရမတ္ထတစ္ဆာပဲသူတို့ကတို့တိုက်ရမယ်ဆိုတော့ဘုရားဘာသာကိုပြန်တိုက်လာပြီနန္ဒန္ဒာဆိုတဲ့တက္ကသိုလ်ကြီးတစ်ခုဖွင့်ပြီးတော့ဘုန်းကြီးတစ်တောင်းလောက်ပင်ကြားပို့ချပြီးနေတဲ့ဒီမှာအဲ့ဒီပြမနာတဲ့ကတော်တော်ညံထက်တဲ့ပုံကူလေးတယောက်ကိုရင်ဝတ်ပြီးတော့ဒီတက္ကသိုလ်ကိုအတက်ခိုင်းအတက်ခိုင်းတော့ဒီကိုရင်လေးကလည်းတက္ကသိုလ်တက်လို့ပညာရေးအကုန်စုံတဲ့အခါကျတော့သူ့လူကျောင်းသားချင်းချင်းဆွေးနွေးတယ်ဆွေးနွေးလို့အကုန်လုံးနိုင်တဲ့အခါကျတော့တတိကရင်နဲ့ဆွေးနွေးတယ်တတိကရင်ကိုလည်းပဲအကုန်လုံးနိုင်တဲ့အခါကျတော့ပါမောက္ခရုပ်နဲ့ဆက်ဆွေးနွေးတယ်နောက်ဆုံးဘာမောကချုပ်တော်ရှုံးသွားတယ်ဗျာအဲ့ဒီဘာမောကချုပ်တော်ရှုံးသွားတဲ့အခါကျတော့ဒီကိုရင်ကတော့သူ့အောင်ပွဲခံသွားပြီသူ့ကပါဟိန္ဒူထဲပြန်သွားပြီပြန်သွားပြီးတော့ဟိန္ဒူတောင်ပိုင်းမှာအိန္ဒိယပြည်တောင်ပိုင်းမှာသူ့တက္ကသိုလ်တစ်ခုဖင့်တက္ကသိုလ်တစ်ခုဖင့်ပြီးတခါလာသူ့ပညာသင်ကြားပေးတယ်နောက်တခါဦးမြောက်ပိုင်းကိုခြေခြေကြွမြောက်ပိုင်းကိုခြေခြေကြွပြီးတော့အဲ့ဒီမြောက်ပိုင်းကိုလည်းပဲသွားနေပြီးတော့သွားတဲ့အခါမှာဘုန်းကြီးတွေကိုစိတ်ခေါ်သွားတယ်။ငါယူဆကိုကျော်လွန်လုံးနိုင်တဲ့သူရှင်လာခဲ့။ငါနဲ့တွေ့ပါ။ငါယူဆကျော်လွန်လုံးနိုင်တဲ့သူဆိုရင်ငါကနေပြီးတော့အဲ့ဒီသူ့ကိုရှိကတယ်။တကယ်လို့ငါယူဆကိုမကျော်လွန်နိုင်တဲ့သူဆိုရင်တော့ငါကိုရှိကရမယ်။အဲ့ဒီလိုမျိုးနဲ့သွားစိတ်ခေါ်သွားတာဘုန်းကြီးတွေအကုန်ရှူးကုန်တာပဲလို့ပြောကြတယ်။သူသွားတဲ့လမ်းတစ်ချောင်းမှာဘုန်းကြီးတွေရှုံးကုန်ကြ။ဒါနဲ့သူလည်းမြောက်ပိုင်းကျတော့တက္ကသိုလ်တစ်ခုတည်တယ်။မြောက်ပိုင်းမှာတက္ကသိုလ်တစ်ခုတောင်ပိုင်းမှာတက္ကသိုလ်တစ်ခုသူကဟိန္ဒူဝါဒရဲ့အဋ္ဌကထာတွေကိုရေးတယ်အတိရေးတာသူကလည်းပဲအဲ့ဒီပုဂ္ဂိုလ်ရဲ့နာမည်ကကြာရယလို့ခေါ်တယ်ဒီကြာရယကအသက်ကဘယ်လောက်ရှိသေးတယ်ဆိုအသက်ကလေးအသက်30လို့ပြောမှာနော်သူတည်သွားတော့အသက်30လောက်မှတည်သွားတာအဲ့ဒီလောက်တည်သွားဆိုရင်ဒီကနေ့တော့ဟိန္ဒူဘာသာရဲ့တကယ်ဖခင်ကြီးလို့ပြောရတယ်ကျွန်းတို့ဗုဒ္ဓဘာသာကိုဗုဒ္ဓကနေပြီးတော့ဟိန္ဒူဘာသာကိုနိုင်ပြီးတကလားအိန္ဒိယကိုလွန်မှုတော့အောင်လုပ်နိုင်ခဲ့ရနေပြီးတော့ဟုတ်သူလက်ထက်ရောက်တဲ့အခါကျကျုပ်တို့ဘာသာပြားပြားမှောက်သွားပြီးတော့သူတို့နိုင်သွားတယ်လို့ပြောရမှာပဲ။ကြာရရလုတ်သွားတယ်ကွာ။အဲဒီလိုနဲ့ကျုပ်တို့ဘာသာဟာအိန္ဒိယပြည်အလယ်ပိုင်းဟိန္ဒူလွန်မိုးတဲ့နေရာမှန်သမျှကျုပ်တို့အကုန်ထွက်ပြေးရတော့တာ။အိန္ဒိယပြည်အလယ်ပိုင်းမှာမရှိတော့အိန္ဒိယပြည်အစောပြားပြစ်တဲ့ဘင်္ဂလားတဲ့ဒီဘနာဟိုဘနာကဆိုပါကစ္စတန်ဟိုဘနာကဆိုအာဖဂန်နစ္စတန်အဲဒီလိုအိန္ဒိယရဲ့အစောပြားဒေသတွေလောက်မှာပဲဗုဒ္ဓဘာသာရှိတယ်။ဟိန္ဒူကဗုဒ္ဓဘာသာကိုနိုင်သွားတာအကြောင်းပြောတာနော်။ဘာဖြစ်လို့နိုင်သွားတာလို့ဆိုရင်ဓတနာပြောင်းသွားလို့ပရမတ္ထတစ္ဆဓတနာအဖြစ်နဲ့ဟိုအရိယတစ္ဆဓတနာအဖြစ်ကနေပြောင်းသွားလို့ကျွတ်တို့ဘုရားရဲ့ဓတနာကအရိယတစ္ဆဓတနာပရမတ္ထတစ္ဆဓတနာဆိုတာကစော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 ပိုင်းကတည်းကပြောခဲ့တယ်ကတိလရဲ့ဓတနာလေအဲဒါလို့ဆိုတော့ဟိန္ဒူဓတနာအဲ့ဒီဟိန္ဒူဓတနာနဲ့ကျွတ်တို့ကပြန်ရောက်သွားတော့ဟိန္ဒူရဲ့ဝါစာတော်ကိုကျွတ်တို့ခံရတာပေါ့ခါတော့ဟိန္ဒူအိန္ဒိယပြည်လေပိုင်းမှာကျွတ်တို့ဗုဒ္ဓဘာသာပြောင်းအဲ့လိုပြောင်းပြီးနေတော့မှနောက်တခါမွတ်စလင်ဆိုပြီးတော့အာရဗျာထဲမှာပေါ်လာကြတယ်မွတ်စလင်ဆိုတာပေါ်လာတော့မွတ်စလင်ကခရစ်ယာန်အနေနဲ့တိုက်ကြတယ်ဘယ်လောက်ဒီတိုက်ကြလဲလို့ဆိုတော့ဥရောပတိုက်ကြီးမှာ The whole empire ဆိုပြီးတော့တခါကဘုရားသခင်ရဲ့သာသနာ empire ကြီးပဲဆိုပြီးတော့ဥရောပတိုက်ကြီးတစ်ခုလုံးမှာသူ့ဘာသာလောက်တယ်လဲလို့ဆိုတဲ့အခါကျမွတ်စလင်တွေကသွားတိုက်မြစ်တရားကြတယ်လို့ပြောတယ်ဂရုစိတ်စစ်ပွဲဆိုပြီးတော့အဲ့ဒီမှာဂရုစိတ်စစ်ပွဲကြီးတိုက်နေတဲ့တခါတော့အခြေပဲလည်းနေချက်ပြီးတိုက်လာ။အိန္ဒိယလည်းတိုက်။အိန္ဒိယတိုက်တဲ့အခါကျဟိန္ဒူတွေကိုတိုက်။ဟိန္ဒူရှင်မင်းတွေအကုန်ကျုံးကုန်။ကျုံးကုန်မှမဲ့ဟိန္ဒူဘာသာကိုတော့မွတ်စလင်ဘာသာကမနိုင်ဘူးဗျာ။မနိုင်ဘူး။မွတ်စလင်ဘာသာကိုမွတ်စလင်ဘာသာကဟိန္ဒူဘာသာကိုမဝါမျိုးနိုင်ဘူး။မဝါမျိုးနိုင်နေတယ်လို့ဟိန္ဒူဘာသာကဝါမျိုးတာကိုမခံနိုင်လို့ထွက်ပြေးနေကြရတယ်။အိန္ဒိယတိုက်ရဲ့နယ်ပယ်မှာရှိနေတဲ့နိုင်ငံလေးတွေကဗုဒ္ဓဘာသာပြီးတော့ဂျူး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 ဝါစာပြလိုက်တာမွတ်စလင်ကဒီကနေ့ဘင်္ဂလားဒေ့အကုန်လုံးမွတ်စလင်တွေဖြစ်ပါကစ္စတန်အကုန်လုံးမွတ်စလင်တွေဖြစ်အာဖဂန်နစ္စတန်အကုန်လုံးမွတ်စလင်တွေဖြစ်ဒီတော့တော့ကျွတ်တို့အခုပြောလာတာကတန်ခါတမိုင်း
သံဃာတမိုင်ပြောလာတဲ့ခါကျတော့သံဃာတွေဟာဘယ်လိုဖြစ်တာတော့မေးရင်တို့ဘုရားလက်ထက်တုန်းကသံဃာတွေကဘယ်လိုတို့ဘုရားမရှိလို့နှစ်တရာကြာတဲ့ခါကျတော့သံဃာတွေကဘယ်လိုနောက်တို့ဘုရားမရှိလို့နှစ်200ကြာတဲ့ခါကျတော့သံဃာတွေကဘယ်လိုတို့ဘုရားမရှိလို့နှစ်400ကြာတဲ့ခါကျတော့သံဃာတွေကဘယ်လိုဒီအစဉ်လေးပြောလာခဲ့တာအခုဘယ်ရောက်လာလဲလို့ဆိုတဲ့ခါကျတော့တို့ဘုရားမရှိလို့သံဃာတွေကနှစ်400 800လောက်ဖြစ်တဲ့ခါကျတော့မူဇလင်တွေကပြန်စားတာခံရပြီနော်ဟိန္ဒူတွေကပြန်စားတာခံရပြီထွက်ပြေးရတယ်ကျလို့ဘုရားပါလားအိန္ဒိယတိုက်ကထွက်ပြေးရတယ်အိန္ဒိယတိုက်ကထွက်ပြေးရပြီမဲ့တိုက်အကုန်လုံးကတော့လွင့်ပြင်မသွားသေးဘူးတိုက်ရှားနာတွေမှာကျတို့ကရှိတယ်ဟိန္ဒူကလည်းအဲ့ဒီဒီလိုက်မတိုက်ဘူးဒီထဲမှာမူဇလင်ကနေတခါလာတိုက်ပြန်တဲ့အခါကျတော့ဟောပရမတ္ထတစ္ဆဝါဒဖြစ်တဲ့ကျလို့ဘုရားပါလားဟာမူဇလင်တွေကိုအကုန်ကျုံးပေးရမူဇလင်များအိန္ဒိယတိုက်လုံးကိုကျလို့ဘုရားပါလားရဲ့နေရာတွေအကုန်ပြန်ယူလိုက်အဲ့ကျွန်တော်တို့ကလည်းအိန္ဒိယမှာကွယ်ရောမု슬လင်တွေဖြစ်လို့ဖြစ်ဟိန္ဒူတွေဖြစ်လို့ဖြစ်နေဖြစ်နေရောအဲ့တော့ကျွန်တော်တို့ဘာသာဟာအလုံးကိုနိုင်နေတဲ့ဘာသာကနေပြီးတော့ဟိန္ဒူကိုလည်းကျုံးပါတယ်မု슬လင်ကိုလည်းကျုံးပါတယ်လို့ကျွန်တော်ပြောရမယ်ဒီတဲ့နောက်တတ်လို့ဆိုတဲ့ပုံကိုရနေပြီးတကလားဒီဟိုကျုံးကိုတိုက်ဒါကတော့ဒီဘက်ခေရောက်လာပြီဒီချင်းခေလောက်ရောက်လာပြီတတ်ပြန်နေဒီဟိုကိုတိုက်တဲ့အခါကျတော့ဒီဟိုနိုင်တဲ့အခါကျတော့ဒီဟိုရဲ့ဆွဲတော်ဟိုတခါတည်းတားကြရမြည်ပြီးတော့ကိုယ်ကဒီလိုပါအေးဒီတော့ရှင်းကွမ်းတန်းကြီးတရားနေဒီဟိုတိုက်တဲ့ခါကျဒီဟိုသာသနာပြက်ပြောပြောမယ်ခင်တော့ကျွတ်တို့တမိုင်းထဲမှာအဲ့ဒါတိတ်မသိရဘူးဗျာဒီဟိုသာသနာပြတ်ပုံကြောင့်တိတ်မသိရဘူးတကယ်တော့ဒီဟိုမှာသာသနာတော့ဖြင့်သုံးသုံးနှစ်အောင်ပေါက်မဲ့အနေထားတော့ရောက်ပြီဒီဟိုမှာရှိခါကဗုဒ္ဓရဲ့ဆွေတော်ရှိတယ်ဆိုပြီးရှိခဲ့တယ်လို့သိရတယ်အဲ့ဒီဗုဒ္ဓရဲ့ဆွေတော်ကိုဒီဟိုလူထုပိဋကကြီးကိုမေအာနာနဲ့အစီဝေးခိုင်းအစီဝေးခိုင်းပြီးတော့အဲ့ဒီဆွေတော်ကိုတန်ဆုံနဲ့ထည့်ပြီးထောင်းတယ်အမုံမုံကျင်းကျင်းကြေသွားဟောလာကြီးကမကောင်းမှုကြီးတဲ့ဒါလိုရုပ်ပစ္စည်းကိုကိုးကွယ်တယ်ဆိုတာလူရိုင်းနေကိုးကွယ်တာတဲ့ဒါလူတယောက်ရဲ့အဆွဲကိုဘာလို့လုပ်ပြီးတော့တခါကိုးကွယ်ရမှာလဲတဲ့ဒါထာဝရဘုရားတော်လည်းပဲ तू အာယုပကိုဗျာအာယုပဆိုတော့ तू ရုပ်ပစ္စည်းကိုးကွယ်တာမျိုးမလုပ်ရဘူးအဲ့လိုဆိုတော့ဒီဆွဲတော်ကြီးကမကောင်းမှုကြီးပဲပေါ့ဒီဆွဲတော်ကြီးကိုတန်ဆုံနဲ့ထဲအမုံထောင်းအမုံထောင်းပြီးတော့တခါလဲလေထဲကိုမှုတ်ထုတ်ပြီးတော့တခါလဲပြစ်လိုက်အဲ့ဒီစာအုပ်တွေကိုကျုပ်တို့ဖတ်ရဘူးတဲ့ဒီလိုဆိုလိုတာတော့ဒီဘုရားသနာကိုခရိယာနေကနေပြီးတော့စုံစုံနှစ်အောင်ကိုပဲ၆ပြည့်ကြပါတယ်ပေါ့အဲ့ဒီ၆ပြည့်တာကိုဟိုအမေရိကန်မှာရှိနေတဲ့ဘုံမူကြီးတယောက်ကနေပြီးတော့ဟာဒီဟိုပြည်တော့ခေရဝါဒဗုဒ္ဓဘာသာကွယ်ရောမယ်တို့လိုခေပညာတတ်တဲ့လူတွေကနေပြီးကလာဒီဟိုပြည်ဥသွားပြီးတော့သာသနာပြုမှာပဲဆိုတော့သူကနေသာသနာလာပြုသာသနာလာပြုပြီးတော့သူထောက်ကူတာပေါ့လေအဲ့ဒီခါမှာသူကနေပြီးတော့ဗုဒ္ဓဘာသာအလံဆိုတာသူလောက်သွားတာလို့ပြောတယ်ကာနေအော်ကော့လို့ခေါ်တယ်လို့ပြောရတယ်ဒီဘုရားနေပြီးတော့ဘုရားအလံဆဲဗုဒ္ဓဘာသာအလံဆိုတာမရှိလို့မရှိဘူးကွာလို့ဗုဒ္ဓဘာသာအလံတော့လုံးပါပဲဆိုပြီးတော့အခုလိုကျောင်းစဉ်၆တွင်နဲ့သာသနာအလံကိုသူပဲထွန်သွားထင်သွားတာလို့တော့ပြောရတာအဲဆိုလိုတာကတော့ခရိယန်တွေကလည်းပဲကျုပ်တို့ဗုဒ္ဓဘာသာကိုနိုင်တယ်ဗျာအဲတော့ကျုပ်တို့ဗုဒ္ဓဘာသာရဲ့အနေအထားမှန်ကိုခင်ဗျားတို့ကိုယ်တိုင်သိနိုင်အောင်အတွက်ဓာတိစကားကိုပြောနေတယ်လို့မှတ်ပါဒါကျုပ်တို့တန်ခါတမိုင်းကြီးပဲနော်ကျုပ်တို့တန်ခါတွေရဲ့ဖြစ်ရကြီးပဲလို့ပြောရမယ်အဲ့တော့အဲလိုမျိုးလို့ခရီးရနေရလဲပဲကျွတ်တို့နိုင်တော့ကျွတ်တို့ကတော့ဘယ်မှာရှိတယ်လဲဆိုတရုတ်ပြည်မှာရှိတယ်ဂျပန်ပြည်မှာရှိတယ်ကျွတ်တို့ဗမာပြည်မှာတို့ယူရီးယားပြည်မှာတို့ကျွတ်တို့ဗုဒ္ဓဘာသာတွေရှိတယ်မဟာယာနရောထေရဝါဒရောအဲ့ဒီပုဂ္ဂိုလ်တွေရဲ့ရှိနေတဲ့တိုင်းပြည်မှာဘယ်သူအုပ်ချုပ်တယ်လဲလို့မေးရင်ရှင်မင်းအုပ်ချုပ်တာတွေအဲ့ရှင်မင်းအုပ်ချုပ်နေတဲ့အဲ့ဒီတိုင်းပြည်တွေမှာကျွတ်တို့လွန်မိုးနေတဲ့အချိန်မှာကျွတ်တို့ဒုတိယကမ္ဘာပြစ်ဖြစ်ပြီဒုတိယကမ္ဘာပြစ်ဖြစ်တဲ့အခါကျတော့တရုတ်ပြည်ကတန်း900လောက်ရှိတယ်လူဦးရေတန်း900လောက်ရှိတယ်လူကြီးတန်း900လောက်ကဗုဒ္ဓဘာသာတွေဖြစ်တယ်ဗုဒ္ဓဘာသာဘုန်းကြီးတွေဆိုလို့ရှိရင်ခါတန်းလောက်အထိရှိမယ်တန်းကြီးလောက်ရှိမယ်တို့ကတန်း900လောက်မှာတန်းချီပြီးတော့တို့ရှိမယ်အဲ့တော့ဘာဖြစ်ကြလဲလို့ဆိုတော့ကွန်မြူနီတီအုပ်စိုးလာကြကွန်မြူနီတီကနေပြီးတကလာလွတ်လပ်ရေးရတယ်ဆိုပြီးတကလာတရုတ်နီနိုင်ငံဆိုပြီးတကလာတရုတ်ပြည်ကြီးကိုတို့အနီနှုံးမိုးသွားပြီးဖြစ်တဲ့အတွက်တရုတ်ပြည်ဆိုတဲ့စကားကနေပြီးတော့တရုတ်နီပြီးဆိုပြီးတော့ကိုတို့ကလှုပ်လိုက်အဲ့လိုကွန်မြူနီနိုင်ငံအောင်ဖြစ်လာတဲ့အခါကျတော့ဘုန်းကြီးတွေဆိုလို့ရှိရင်များလုံးကွာလူထက်ပါသေးတန်ခါး900ရှိတယ်ဆိုလို့ရှိရင်9ပါးလောက်ပဲထားထွက်ကျန်တဲ့လူတွေလည်းပဲဗုဒ္ဓဘာသာစကားမပြောနဲ့ဒီမော်စီတုံးရဲ့လမ်းညွှန်ချက်အတိုင်းသာလိုက်တာ
အဲ့လိုနဲ့တခါတည်းတယုတ်ပြည်ရဲ့လူကြီးတန်ငါးရာလောက်သောဗုဒ္ဓဘာသာတွေကိုလည်းပဲဗုဒ္ဓဘာသာမဟုတ်တော့ဘဲနဲ့ community ဖြစ်အောင်လုပ်လိုက်တာအလွယ်တကူလေး community ဖြစ်သွားတယ်လို့ပြောရပါဗျာဒါအဲ့တော့သုံးလာကတော့ကျုပ်တို့ဗုဒ္ဓဘာသာဟာ community ကိုလည်းမနိုင်ပါဘူးကျုပ်တို့ဗုဒ္ဓဘာသာ Christian ကိုလည်းမနိုင်ပါဘူးကျုပ်တို့ဗုဒ္ဓဘာသာ Muslim ကိုလည်းမနိုင်ပါဘူးကျုပ်တို့ဗုဒ္ဓဘာသာ Hindu ကိုလည်းမနိုင်ပါဘူးလို့ဘယ်လိုဆိုလိုတာတကယ်ဗုဒ္ဓဘာသာကမနိုင်လို့လားလို့ဆိုတော့ဗုဒ္ဓကတော့အကုန်လုံးကိုကြားကြားမောက်နိုင်ခဲ့တယ်လူတလူသူတလူကိုလူတလုံးပဲဗျာတခါလေကွာအဲလိုမျိုးလူဖြစ်တဲ့အတွက်အားလုံးကိုနိုင်ခဲ့တယ်အားလုံးရဲ့ထိတ်ခေါင်တင်ဖြစ်တဲ့ကျုပ်တို့ဗုဒ္ဓကအကုန်လုံးတိုက်တိုက်ရှုံဖြစ်သွားကြဘာလို့တိုက်တိုက်ရှုံဖြစ်သွားတာတော့လို့မေးကျုပ်တို့ကဗုဒ္ဓရဲ့သဘောတရားရှိမှမရှိတော့ပဲပရမတ္ထသစ္စာကြီးကိုကျုပ်တို့ကဖျားဟုတ်ခဲ့တဲ့တစ္ဆာဆိုပြီးတော့လောက်သွားပြီလေအဲ့ဒီအတ္တတစ္ဆာကပျောက်သွားခဲ့ပြီလို့ဆိုတော့အကုန်ကျုံးတာပါလို့တို့ဒီလိုပြောခြင်းပဲကျုပ်တို့ပမာပြေတော်မဥနေဝဲကနေပြီးတကလားမြမဆိုရဲလေးလမ်းပြင်ပါတီဆိုပြီးတကလားလောက်လိုက်ပြီမြမဆိုရဲလေးလမ်းပြင်ပါတီဆိုတာစပြီးလောက်တဲ့အချိန်မှာတော့ဥနေဝဲရဲ့စစ်တပ်မှာစစ်သားဘယ်လောက်ရှိလဲဆို2000 3000ပေါ့ကျုပ်တို့ဘုရားဘာသာတာသနာတော်မှာဘုန်းကြီးတသိန်းကျော်လောက်ရှိတယ်အဲ့ဒီတော့ကလေးကအဲ့ဘုန်းကြီးတသိန်းကျော်လောက်ရှိပြီမဲ့ဟောဒီစစ်တပ်ကနေပြီးသိမ်းတဲ့အခါမှာဘာလုပ်တုံဆိုတော့60နဲ့4ခုလောက်ရောက်တဲ့အခါကျတော့အုံးသီးတယ်ငပြောသီးတယ်အစပြီးပြီးသူပိုင်သိမ်းအကုန်လုံးသိမ်းအဲ့ဒါဘာနဲ့သိမ်းတာတော့စိတ်လိုချင်လို့သိမ်းတာမဟုတ်ဘူးသဘောတရားနဲ့သိမ်းတာဘာသဘောတရားနဲ့သိမ်းတယ်လဲလို့ဆိုတော့ဒီဆိုချယ်လေးသဘောတရားကုန်နေတဲ့သဘောတရားမှာလူဆိုတာအပေါ်မရှိအောင်ဦးတဲ့လူဆိုတာပူအောင်မလုပ်နိုင်ဘူးတဲ့သူဟာသူစားလောက်ယုံနဲ့သုံးလောက်ယုံပဲလုပ်နိုင်တာတဲ့လူရဲ့လှုပ်အားကိုယ်တိုင်ကိုကသူစားယုံသုံးလုံးလောက်ပဲရအောင်လုပ်နိုင်တာတဲ့သူ့မှာအပေါ်မရှိရဘူးလေတကယ်လို့များဒီလို့မှာအပေါ်ရှိနေမယ်ဆိုရင်ပိုက်ဆံမဲ့ရှိရှိပစ္စည်းပဲရှိရှိရှိနေမယ်ဆိုရင်သူခေါင်းပုံဖြတ်ထားလို့ရှိတာလေသူများပေါ်မှာသွေးသုတ်ထားလို့ရှိတာလေဒီလူမတရားဘူးတဲ့ဒါတွေရနေတာသူ့ဟာမဟုတ်ဘူးတဲ့ဒါတွေသူခိုးထားတာပေါ့ပြောမစင်ပြီးတော့ဒီလူတွေဟာတော့ကြည့်ဒီလူတွေဟာမဟုတ်တဲ့အတွက်မင်းစိုးရာသာဖြစ်တဲ့ငါတို့ကနေပြီးတော့ဒီလူမတမာတဲ့ပစ္စည်းတွေကိုသူတို့စီမှာမထားနိုင်ကြမ်းယူသိမ်းကြည့်သူပါလောက်တာရအဲ့လိုမျိုးနဲ့လောက်တာဒီလိုကျွတ်တော်ဘုရားဘာသာဘုန်းကြီးတွေကဘာလုပ်တယ်လဲဆိုအသာလေးငြိမ့်နေကြတယ်တကယ်တော့သူတို့သဘောတရားနဲ့ကဲလို့လားဆိုသူတို့သဘောတရားအရဆိုတော့သူကံတရားကကောင်းမလို့သူလုံးလဝိရိယရှိမယ်သူကြိုးစားကနေလုံမယ်လို့ဆိုရင်သူပိုးတာပေါ့သူပိုးလုံးလို့သူပိုးတာလေးကိုလည်းသူကနည်းနည်းပါးပါးပဲသုံးပြီးကြလားသူထောင်းမယ်ဆိုရင်တော့သူချမ်းသာတာပေါ့သူအရင်းကြီးတွေအများကြီးရှိတာပေါ့ဒါသူကံတရားကြောင့်ဖြစ်တယ်ဟာသူရတိုက်တယ်သူပိုင်တိုက်တယ်သူပိုင်တာမှန်တယ်သူပိုင်တာတရားတယ်လို့ကျွတ်ဘုရားဘာသာဘုန်းကြီးတွေကမြင်တယ်ကျွတ်ဘုရားဘာသာသဘောတရားအရမြင်တယ်အဲ့လိုမြင်မိမယ်ဆိုရှင်လေးသဘောတရားကဒါရီယာမမှန်ဘူးဒါရီယာတခိုးဒါရီယာခိုးထားတဲ့ပစ္စည်းတွေသူများပစ္စည်းတွေသူများပစ္စည်းတွေယူထားတယ်လို့ကမတရားတယ်လို့အဲ့လိုပစ္စည်းတွေကိုပြန်ယူဆိုပြီးတော့ပြည်သူပိုင်တိတ်တဲ့အခါမှာဘယ်ဘုန်းကြီးတပါးကလည်းမထမပြောဘူးဗျာအဲ့တော့ဘုန်းကြီးတသိန်းကျော်လောက်ရှိတာပဲဥနေဝင်းစစ်သားဆိုလို့ရှိရင်ဒါ2000လောက် 3000 လောက်ပဲရှိမှာပါအဲ့တော့ကဆိုလိုတာကတော့ကျုပ်တို့ဗုဒ္ဓဘာသာဟာတကယ်ရေးအရာကြီးရောက်လာပါလေရဲ့နဲ့ဘုန်းလုံးမပြောတာလေတရားတယ်လို့သူတို့သိနေတဲ့အရာကြီးကိုမတရားဘူးဆိုပြီးတကလားတစ်ခါတည်းပြီးတော့သဘောတရားတရားနဲ့သိနေခါမှာဘာကြောင့်သူတို့မကန့်ကွက်တာလဲဒီလိုပြောမယ်ဆိုရင်ကျွတ်ဗုဒ္ဓဘာသာဘုန်းကြီးတွေဟာကျွတ်ဗုဒ္ဓဘာသာသဘောတရားဟာပရမတ္ထသစ္စာသဘောတရားကိုရောက်နေပြီလေပရမတ္ထသစ္စာသဘောတရားကိုရောက်နေတယ်ဆိုတော့အေးပြုသမယအတိဖြစ်သမယဟောင်းနေပဲသူတို့ရဲ့အဖြစ်ရှိလို့ဒါသူတို့ခံရတာနေမှာပေါ့လို့ခံရတာသူတို့မှမဟုတ်ပဲအဲ့လိုပဲသူတို့ကနေပြီးတော့သုံးတက်လိုက်ကြတော့လေအဲ့လိုသုံးတက်တဲ့အခါကျတော့ဩဘာမှသူတို့ပြောဖို့မဟုတ်ဘူးဒီလိုပြောနေတယ်ဆိုရင်တောင်တရားမရှိတာပေါ့အနိစ္စကိုမသိလို့ဖြစ်မှာပေါ့ဒုက္ခကိုမသိလို့ဖြစ်မှာပေါ့အနတ္တကိုမသိလို့ဖြစ်မှာပေါ့ဒီတဲ့လူတွေကလည်းပဲအသိခံရတဲ့လူတွေကလည်းဆက်ဆက်ချာချာခါခါတီးတီးခံစားတော့ခံစားရပါရဲ့ခံစားရပြီမဲ့လေအေးဘုရားကအနတ္တလို့ဟောထားတာပဲဟာကိုမပိုင်ဘူးလို့ဟောတာကိုကိုတောင်ကိုမပိုင်မှတော့ဘယ်မှာလဲဒီပစ္စည်းပစ္စည်းကတော့ပိုင်တော့မလဲဆိုတဲ့သူလဲသူတို့လဲပဲအနတ္တတရားနှလုံးထားပြီးတော့ပဲအသိခံလိုက်ကြရတာပေါ့လေအဲလိုနဲ့ပဲကျွတ်တို့တိုင်းပြည်မှာရှိနေတဲ့ဗုဒ္ဓဘာသာကိုလည်းပဲ social link ကတောင်စားသွားသေးတယ်ဝါသွားသေးတယ်လို့ပြောရမယ်ဗျာဒါအဲ့တော့ဘဂန်ခင်အင်းဝခင်နဲ့ကုန်းပေါင်ခင်တွေအစကကျွတ်တို့ဗမာပြည်ရဲ့နိုင်ငံရေးမှာဆိုရင်လည်းပဲဒီဘုန်းကြီးတွေဆိုတဲ့သူတွေကဒီရှင်မင်းတွေဆိုတဲ့သူတွေကိုအားပေးလာတယ်သူတို့သဘောတရားနဲ့ပဲရှင်မင်းနေရအုပ်ချုပ်တယ်သူတို့ကဥထွေးရဗကင်းပြီးတော့ပဲအုပ်ချုပ်တာဆိုတော့သူတို့ကလည်းနေရာရသူတို့ကနေရာရတော့တို့ပရမတ္ထတိစ္ဆာတရားကတော့မှန်တာပဲဆိုတဲ့သဘောနဲ့ငြိမ်ငြိမ်ပဲနေတာငြိမ်ငြိမ်နေပေမဲ့နေရာလည်းပေးတာနေရာလည်းပြီးတော့လည်းပဲငြိမ်ငြိမ်ပဲနေတယ်အခုဒီလည်းငြိမ်ငြိမ်နေတယ်လို့ပြောရမှာပါဒါအဲလိုမျိုးဆိုတော့ဟောကျွန်းတို့ဗုဒ္ဓဘာသာက
ဘယ်ဖြစ်မှာဖြစ်ဖြစ်ကျုပ်တို့ကအကြတွေအပြတ်တွေကြီးတယ်လို့ပြောရအောင်ကျုပ်တို့ရဲ့တန်ခါသမိုင်းကိုကြည့်လိုက်ရင်နော်ဟိန္ဒူကလည်းကျုပ်တို့ကိုစားခဲ့ပြီမွတ်စလင်ကလည်းကျုပ်တို့ကိုဝါခဲ့ပြီခရစ်ယာန်ကလည်းကျုပ်တို့ကိုမြူခဲ့ပြီကွန်မြူနစ်ကလည်းကျုပ်တို့ကိုနှုံမိုးခဲ့ပြီသူကျယ်လေးကလည်းကျုပ်တို့နှုံမိုးတာပဲလို့ကျုပ်တို့ပြောရမယ်ဘာလာလာကျုပ်တို့ကအကုန်လုံးနှုံမိုးခံရမှာလို့ပြောရမယ်ဒီပရမတ္ထတိစ္ဆာသာသနာကပေါ့ဗျာနောက်တခါဈေးွက်ကြည့်ပါရင်တနည်းဆိုတာလာလေအောင်မယ်အဲ့ဒါလည်းခံရမှာပဲလို့ပြောတာပြင်ထားလို့ပြောမှာပေါ့ဘာလို့ခံရမှာပဲလို့ပြောမှန်းဆိုရင်ဂျပန်ကြီးမှာရာဈေးွက်ကြည့်ပါရင်တနည်းကြီးထုံးကားနေပြီတရဏဂုံတင်တာဘုန်းကြီးတွေမတင်တော့ဘူးလေဘာတွေတင်လို့ဆိုအယုတ်တွေနဲ့တင်နေတယ်ကြာအယုတ်တွေနဲ့တင်တာအဲ့ဒီအယုတ်လို့တဲ့ဆဲယုံကပြင်လုံးလို့တော့မလောက်နိုင်ဘူးလေအမှားသာကိုယ်အောင်မလုံးနိုင်ဘူးလေမှားတဲ့လူတွေကများနေလို့ပေါ့ဗျာသူတို့ကတင်တဲ့လူတွေကဘယ်လိုပြောလဲဆိုဘုန်းကြီးပြင်ပြီးတော့တင်ရတာတဲ့ကောင်းတယ်တဲ့သူကဘယ်လိုကောင်းတာတော့ဆိုဘုန်းကြီးကမှားခြင်းမအောင်မှားတဲ့ဒီချက်ကတော့ဆဲယုံကတော့မမှားဘူးတဲ့ဆဲယုံကရုပ်ပြတဲ့စာရီးပေါ့ဗျာအဲ့လိုဖြစ်တဲ့အတွက်တရဏဂုံတင်တဲ့ဆဲယုံကိုကိုထုတ်လုပ်တဲ့ဆဲယုံကလောက်ပြီးတကလားဟောတရဏဂုံတင်တာဆဲယုံကြီးနဲ့တင်နေကြပြီလို့ပြောပြရတယ်စားတာအကြောင်းပြောတယ်နော်ဈေးဝယ်ဒီပါရင်စနစ်ကစားဖို့မှာလေယင်ကြပြအဲ့လိုနဲ့ပဲကျွတ်တို့စားသွားတာခံရမှာပါပေါ့တပြင်းပြီးတော့ဘာမှအိမ်ပဲမရှိတော့ဘယ်နဲ့လုံးပါပါတော့မှာပါလို့ဒီလိုပြောနေတယ်ဒါပရမတ္ထတိစ္ဆသာသနာမှာဖြစ်ပွားတဲ့ကျုပ်တို့ထေရဝါဒတန်ဃာရရဲ့သာသနာတရားရဲ့အနေထားကိုကျုပ်တို့ပြောပြတာဖြစ်နေတာဒါတန်ဃာသမိုင်းမှာပဲဒီလိုဆိုတော့ကျုပ်တို့လည်းပဲကျုပ်တို့ခေရောက်လာတဲ့အခါကျဒီတရားတွေပဲကျုပ်တို့ကျင့်တာပေါ့ကျင့်ကျင့်ကနေပြီးတော့ကျုပ်တို့ကနေပြီးတော့မှားတဲ့အပေါက်တစ်ပေါက်ကိုကျုပ်တို့မတော်တဆတိုးမိတယ်တိုးမိရင်ကနေပြီးတော့မှားတဲ့အပေါက်ကိုမှားတဲ့အပေါက်မှန်တိတိချင်းချင်းကျုပ်တို့ကမြင်သွားတယ်မြင်သွားတော့ဟာဒါတရားမဟုတ်ဘူးဒါတရားမဟုတ်ရင်တရားဘယ်ဟာလဲလို့ကျွတ်တို့ကရှာတဲ့အခါကျတော့ဒရိယတိစ္ဆာသာသနာကိုကျွတ်တို့လည်းပဲတူတူချိုးချိုးနဲ့ပဲတိသွားရတယ်လို့ပြောကြသူအဲဒီလိုတိသွားတဲ့အခါကျတော့ဟေးအရိယတိစ္ဆာသာသနာဆိုတာကတော့ဒုတိယောက်တည်းတိတာတော့ဖြစ်သွားပြီအဲဒုတိတာကိုဒုနေမဲ့လွတ်သွားတဲ့ဆင်းတော့ဒုမကြိုက်ဘူးအဲဒီလိုဖြစ်တဲ့အတွက်ဒုတိတာကိုတော့ဖြစ်ဒဲလူဘေးရန်တရေနဲ့ရင်ဆိုင်ရရင်ဆိုင်ရဒီတိရတဲ့အရိယတိစ္ဆာတရားကိုတော့ဖြစ်တို့အရာမိဆွဲထုတ်ထားမှာဆိုပြီးတော့ကျွတ်တို့လည်းထုတ်ထားထုတ်ထားပြီးတော့တတ်နိုင်မမြအကြည့်တရားဝင်ဝင်ကျွတ်တို့လည်းပဲဖြန့်နေပေါ့အဲဒီလိုဖြန့်တဲ့အခါကျတော့လည်းတရားဝင်ဝင်ကျွတ်တို့ကိုလည်းပဲထုကြထောင်းကြတာလည်းလုပ်ကြပါတယ်ထုတ်တော့လည်းကျွတ်တို့လည်းခံရတယ်ပေါ့ဒီတော့ပြောမယ်ဆိုရင်အရိယတိစ္ဆာသာသနာဆိုတာကျွတ်တို့ပဲပြောဆိုနေကြတယ်ပေါ့ကျွတ်တို့ပဲပြောဆိုနေကြတယ်လို့ဆိုတဲ့စကားကိုနည်းနည်းအယုံနေတယ်လို့ရှိရင်နည်းနည်းစူးစမ်းကြည့်လိုက်ကြပါမနေနေစူးစမ်းကြည့်လိုက်ကြလို့တကယ်တိစ္ဆာချက်ကိုရောက်ကြပြီလို့ဆိုတဲ့အခါကျတော့ပရမတ္ထတိစ္ဆာသာသနာ